စာအုပ်ကြော်ညာတဲ့ booster ဟာလေးပေါ့နော်အဲ့ booster ဟာဆိုရင်လမ်းဘေးမှာကားလေးထိုးနေတဲ့ဟာလိုမျိုးတွေ့ရမယ်ပေါ့နော်အဲ့ဒါကကြတော့ KNDF တရင်ခွန်နဲ့ KA အဲ့ဒီသူတို့တော်လှန်ရေးရဲဘော်တွေကိုဟိုဘက်စစ်ကောင်စီဘက်ကနေပြီးတော့မှ ambush ပေါ့နော်ခြုံကိုတိုက်ခိုက်ပြီးတော့မှရဲဘော်တွေကြာသွားတဲ့နေရာပေါ့နော်အဲ့ဒီကားကလည်းအခုချိန်ဒီအဲ့လမ်းဘေးမှာအဲ့လိုမျိုးလေးပဲ memory ရဲ့အနေနဲ့ထားတာပေါ့လေနော်အားလုံးပဲမင်္ဂလာပါ Towards Podcast ကနေကြိုဆိုပါရစေဒီတစ်ပတ်မှာတော့အထူးအစီအစဉ်လေးနဲ့ဒီရှာတော့တိုက်ပွဲအကြောင်းကိုနေ့စဉ်ကိုရေးမှတ်တမ်းနေနဲ့ရေးသားဖော်ပြထားတဲ့ Purple Flower Well Bloom ကိုရေးသားထားတဲ့ဆီယမခင်စန္ဒာညွန့်နဲ့ကျွန်တော်တို့တွေ့ဆုံဆွေးနွေးသွားမှာဖြစ်ပါတယ်ဒီ podcast ကနေပြီးတော့ကျွန်တော်တို့ရှာတော့တိုက်ပွဲရဲ့အကြောင်းဖြစ်ရမှန်နေပြီးရင်တလတာဖြတ်တန်းမှုတွေကြုံတွေ့ခံစားရတွေကိုအသေးစိတ်ကြည့်ရှုနိုင်မှာဖြစ်ပါတယ်ဟုတ်ဆီယမမင်္ဂလာပါဒီနေ့ podcast ကိုလာပြီးရတဲ့အတွက်ကျေးဇူးတင်ပါတယ်ဆိုတော့ပထမဆုံးအနေနဲ့ဆီယမရဲ့အကြောင်းပေါ့နော်ဒီကိုရေးချင်းလေးအနေချင်းများဒါမိတ်ဆက်ပေးဖို့ဖြစ်ပါတယ်ခင်ဗျဟုတ်ကျမနာမည်ကတော့ခင်စန္ဒာညွန့်ပါကျမကမှတ်တမ်းတစ်ပုံရိုက်တယ်သူတည်တနာလုပ်တယ်စာရေးတယ်ပေါ့ဟုတ်ကဲ့အခုကကျွန်တော်တို့စာအုပ်အကြောင်းကိုပြောကြမှာပေါ့နော်ဆိုတော့စာအုပ်အကြောင်းလေးအနေချင်းလောက်ဆီယမမိတ်ဆက်ပေးလို့ရမလားခင်ဗျဟုတ်စာအုပ်က Purple Flower Well Bloom ပေါ့နော်ဒီစာအုပ်ကကျမတို့ဒီ2024 January 10 ရက်ကနေပြီးတော့ February 12 ရက်နေ့အထိပေါ့နော်12ရက်နေ့အတွင်းမှာဖြစ်ပျက်ခဲ့တဲ့ဒီရှားတော့တိုက်ပွဲပေါ့နော်ဂရင်းနီပြည်မှာရှိတဲ့ဒီရှားတော့ mission အကြောင်းကိုမှတ်တမ်းတပ်ပုံရိုက်ဖြစ်တယ်ဒီ mission ကိုစပြီးတော့စီစဉ်တဲ့ကာလကနေ mission စပြီးသွားပြီးတော့အကောင့်ထဲပေါ်တဲ့ကာလတစ်လျှောက်လုံးပေါ့နော်အဲ့ဒီမှာနေထိုင်ပြီးတော့မှတ်တမ်းတပ်ပုံရိုက်ဖြစ်တယ်ပြီးတော့ဒီနေ့စဉ်မှတ်တမ်းပေါ့နော် diary စာရေးတဲ့ဟာပေါ့အဲ့ဒါလည်းလုပ်ဖြစ်တယ်ဒါကကျမဒီတိုက်ပွဲတစ်ခု mission တစ်ခုကိုပေါ့နော်စပြီးပြင်ဆင်တဲ့ကာလကနေအကောင့်ပြင်ဆင်အကောင့်ထဲပေါ်ပြီးမြောက်တဲ့အစလယ်ဆုံးပေါ့နော်တစ်ခုလုံးစာကိုမှတ်တမ်းယူတဲ့ပထမဦးဆုံးတော့တပ်ပုံမှတ်တမ်းလည်းဖြစ်တယ်ပေါ့လေနော်အရင်တုန်းကဒီရှေ့တန်းတိုက်ပွဲတွေကိုမှတ်တမ်းယူဘူးလဲဆိုပေမဲ့လည်းတရက်နှစ်ရက်သွားလိုက်ပြန်လိုက်အဲ့လိုမျိုးလောက်ပဲပေါ့နော်ဒီဟာတစ်ခုကကြတော့ mission တစ်ခုကဘာကိုခေါ်တာလဲဆိုတဲ့အရာကိုကျွန်မသိချင်တယ်ဒီသိမှုကိုကျွန်မရှာဖွေတယ်ပေါ့နော်တပ်ပုံအဖြစ်ရှာဖွေတယ်ပြီးတော့ဒီနေ့စဉ်မှတ်တမ်းစာရေးသားမှုပုံစံအဖြစ်ကျွန်မရှာဖွေတယ်စူးစမ်းတယ်ပေါ့လေနော်ဒါကိုအခုပြန်ပြီးတော့ဝေမျှတာဖြစ်ပါတယ်ဟုတ်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီရှာတော့ဒေတာရဲ့နောက်ခံအကျဉ်းပေါ့နော်စာအုပ်မှာပါတဲ့ဒီရှာတော့တိုက်ပွဲဆိုတော့ရှာတော့ဒေတာကဘယ်လိုနောက်ခံအကျဉ်းရှိလဲအဲ့ဒါနဲ့ပတ်သက်ပြီးဆရာမအနေလေးပြပြပေးပါခင်ဗျဟုတ်ရှာတော့ဒေတာကကြတော့ဒီကျမတို့ဒီထိုင်းနဲ့ဒီကရင်နီနယ်ဆက်ပေါ့နော်နယ်ဆက်ဒီတန်လွင်မြစ်ဝမ်းပေါ့နော်တလျှောက်တန်လွင်မြစ်ဝမ်းမှာရှိတယ်ပြီးတော့အဲ့ဒီဒေတာကတောတောင်ထူထပ်တယ်သွားရလာရတာရမ်းခတ်တယ်ဖွံ့ဖြိုးမှုလည်းဒီတခြားဒေသတွေနဲ့ရှင်ရင်နှောင့်နှေးတယ်အဲ့လိုမျိုးပေါ့နော်အဲ့လိုဒီနေရာဒေသဖြစ်တယ်ပြီးတော့နောက်တစ်ခုကကြတော့ဒါကဒီအရင်သမိုင်းအစဉ်အဆက်ပေါ့နော်ဟိုဒီကရင်နီတော်လှန်ရေးစတင်တဲ့1948နောက်ပိုင်းကလေးကစပြီးတော့ပြောမယ်ဆိုရင်ပေါ့လေနော်ဒီဒေတာတကြောဒီကရင်နီတက်မတော်ပေါ့နော်ကရင်နီတက်မတော်ပြီးတော့ကရင်နီအစိုးရရဲ့ KNPP အစိုးရရဲ့ဒီစိုးမိုးနယ်မြေလည်းဟုတ်တယ်ပေါ့လေနော်ဒါပေမဲ့တစ်ဖက်မှာလည်းပြည်မအစိုးရရဲ့ဒီအုပ်ချုပ်ရေးရန်တရားအောက်မှာရှိတဲ့နေရာဒေသလည်းဟုတ်တယ်ပေါ့လေနော်အဲ့လိုဆိုတော့ဒီစီရေးအရာနိုင်ငံရေးအရာနယ်မြေစိုးမိုးမှုအခြေအနေနဲ့စီမံခန့်ခွဲမှုအခြေအနေကမယူရှင်းဘူးပေါ့နော်ကျမတို့ရှုပ်ထွေးတယ်ဒီကရင်နီလူမျိုးစုတွေရဲ့တော်လှန်ရေးသမိုင်းအကြောင်းကိုကျမတို့ဒီနေရာဒေသကိုလေ့လာခြင်းအပြင်အများကြီးလေ့လာသင်ယူလို့ရတယ်ပေါ့လေနော်အဲ့ဒီဒေသမှာဆိုရင်ဥပမာအဲ့ဒီဒေသမှာဆိုရင်ဒီပြည်မအစိုးရနဲ့ဒီဘက်ဒီစစ်တပ်အစိုးရနဲ့ဒီကရင်နီဒီအစိုးရနဲ့ဒီ
ဒီကြားမှာသူတို့အပြစ်ခတ်ရစဲရေးလောက်ခဲ့တာရှိတယ်ပေါ့နော်ဒါပေမဲ့ပြစ်ခတ်ရစဲရေးက3လလောက်ပဲကြာတယ်ပြန်ပြတ်တယ်ပေါ့နော်ပြန်ပြတ်ပြီးတဲ့အချိန်1900ဒီ94 95 96အဲ့ဒီကာလတွေပေါ့နော်အဲ့ဒီကာလတွေမှာဆိုရင်အဲ့ဒီတန်လွင်တကြောဒီရှားတော့ဒေတာတကြောဒီဖြက်လေးဖြက်ကိုစိုးဝါးစွာခံရတဲ့နေရာဒေတာဖြစ်တယ်ပေါ့လေနော်အခုလက်ရှိຫນွေဦးတော်လှန်ရေးကာလဂရင်းနီတပြည်လုံးတည်လဲဖြက်လေးဖြက်ကိုဂျုံနေရတာတခြားတိုက်ပွဲပြင်းထန်နေတဲ့တခြားဒေတာညာဒေတာဒါတွေစီလဲဖြက်လေးဖြက်ကိုဂျုံနေရဖြက်လေးဖြက်ဆိုတဲ့စစ်တပ်ရဲ့နီးဖြူဟာဒီဒါဒီဟိုအရင်ကတည်းကအစင်ဆက်သူတို့ကျင့်သုံးလာတဲ့နီးပရိရဖြစ်တယ်ပေါ့လေနော်ဒါပေမဲ့အခုလက်ရှိမှာတော့လူတိုင်းကြုံတွေ့ခံစားရတယ်နားလေကြည့်လို့ရလိမ့်မယ်ပေါ့နော်အဲဆိုတော့အဲ့ကာလတွေတုန်းကတော့94 95 96အဲ့ဒီဖြက်လေးဖြက်ကာလတွေတုန်းကဆိုရင်အဲ့ဒီရှားတော့ဒီတောင်မွန်ဒေတာတကြောပေါ့နော်အဲ့ဒီကရွာ300ကျော်ကမီးရှို့ခံရတယ်ဖျက်ဆီးခံရတယ်စပက်ကြီးတွေအကုန်ဖျက်ဆီးခံရတယ်ပြီးတော့အဲ့ဒီဒေတာမှာရှိတဲ့ဒီပြည်သူတွေပေါ့နော်ကြားလူမျိုးတွေအဲ့ဒေတာမှာနေထိုင်ကြတဲ့သူတွေကထွက်ပြေးရတာအကုန်ထွက်ပြေးရနယ်စပ်ကိုထွက်ပြေးရတယ်ဒုက္ခသည်စခန်းတွေမှာသူတို့ရောက်ကြရတယ်ပြီးတော့ဒီစစ်တပ်အစိုးရအနေနဲ့ကကြတော့သူတို့ကဒီတောင်ပေါ်ဒေတာလူတွေကိုသူတို့ကရှားတော့မြို့ပေါ့နော်သူတို့ရဲ့အုပ်ချုပ်ရေးရန်တရားရှိတဲ့ဒီရှားတော့မြို့မှာစူစီးရက်ကွက်တွေလုပ်တယ်စူစီးရက်ကွက်တွေဆိုစူစီးရက်ကွက်ဆိုတာရက်ကွက်အနေနဲ့စောက်လုပ်ပေးထားတာမဟုတ်ဘူးเนาะလူတွေအကုန်လုံးတောင်ပေါ်ကလူအကုန်လုံးကိုအဲ့ဒီနေရာကိုအကုန်မောင်းချတာပေါ့အကုန်မောင်းသွင်းတာမောင်းချတော့လူတွေအကုန်လုံးကအဲ့ဒီကိုအကုန်လာနေရတယ်တချို့ကြတော့လဲနေဆက်ပြေးကြတာပေါ့ပြေးကြတော့တော်လန်းထဲမှာတောထဲမှာတင်မဲ့ဒီနဲ့ဒီစစ်တပ်နဲ့တွေ့ပြီးတော့အသက်ခံရတာတွေလည်းရှိတယ်အဲ့လိုဆိုတော့ဟိုဘက်ရှားတော့မြို့ထဲကိုသူတို့သတ်မှတ်ထားတဲ့နေရာကိုအကုန်လုံးမဖြစ်မနေလာနေရမယ်ဆိုပြီးသွားတဲ့အခါကျတော့လေဟိုမှာကစစ်ဆောင်စခန်းတာမြို့တော့မဟုတ်ဘူးလေနော်အဲ့ဒီမှာလူတွေကဝမ်းပြက်ဝမ်းလျှောယောဂါတွေဖြစ်တယ်သေတယ်ကလေးငယ်တွေအဲ့လိုဆိုတော့ဒုက္ခတွေရောက်ကြတယ်ကိုနေမဲ့အိမ်ကိုပါသူကိုရှာရတယ်ကိုစားမဲ့တောက်ဖို့လေကိုပါသူကိုပြန်ထွန်ရတယ်အဲ့လိုမျိုးပေါ့နော်တကယ်ဒီမြေရိုင်းတတာမှာပဲထားတာပေါ့လေနော်အခုနောက်ပိုင်းကျတော့အရက်ကွက်တွေတော့ဖြစ်သွားတာပေါ့လေနော်အဲ့လိုဆိုတော့အဲ့ဒီဒဏ်ကိုအဲ့ဒီဒေတာတကြောလူတွေကခံခဲ့ရတာဒီအဖြစ်ပြက်တွေကိုမှတ်တမ်းမှတ်ရတိတိကျကျမရှိဘူးကျမတို့ဒီကရီနီဒေတာကသူတွေဆိုရင်တော့အရင် generation ပေါ့နော်ပြီးခဲ့တဲ့ generation ကလူတွေတော့ကောင်းကောင်းသိတယ်တပိုင်းကိုသိတဲ့သူတွေကောင်းကောင်းဒီဟာကိုသိကြတယ်ပေါ့နော်ဒါပေမဲ့တမိုင်းကိုမသိတဲ့သူဒါမှမဟုတ်အဲ့ဒီဒေတာကသူမဟုတ်ဘူးဆိုရင်တော့ကရီနီဒေတာကလူဆိုသိတိုင်အောင်တော့ဒီတမိုင်းချောင်းကိုမသိကြဘူးပေါ့နော်ပြီးမှကဆိုရင်ပိုဆိုးပေါ့နော်ဒါကကရီနီကိုရောက်ချင်းမှာအဲ့ဒီနေရာဒေတာမှာကျွန်မကရှာတော့ဒီနေရာဒေတာမှာကျွန်မနေထိုင်ခဲ့ရပါတော့3လလောက်ကျွန်မနေခဲ့တယ်အဲ့ဒီဒေတာကလူတွေနဲ့အတူတူဖြတ်တန်းခဲ့တယ်အတူတူစစ်ရှောင်တယ်ပြီးတော့အဲ့ဒီဒေတာဒီကရီနီတမရောကသူတို့တာဝန်ရှိနေတဲ့တာဝန်ယူနေကြတဲ့ရဲဘော်ရဲဘက်ပုံမှုဖို့ပါပေါ့နော်သူတို့တွေနဲ့လည်းဂျီနီခမင်ခွင့်ရခဲ့တယ်သူတို့စီကလည်းအများကြီးလေ့လာသင်ယူခွင့်ရတယ်ဒေတာခံပြည်သူလူထုရဲ့သူတို့ရဲ့ခံစားချက်တွေသူတို့တလုံးစစ်ရှောင်နေခဲ့ရတဲ့အတွေ့အကြုံတွေပေါ့နော်အဲ့ဒါတွေကိုကျွန်မသိခွင့်ရခဲ့ရတယ်ပေါ့နော်အဲ့လိုဆိုတော့ဒီ mission ကကြတော့ကိုယ့်ရဲ့ data ကိုပြန်ပြီးတော့မှအပြည့်အဝပြန်ပြီးတော့စိုးမိုးမှုကိုပြန်လဲရယူတဲ့ mission ဖြစ်တယ်ဒီຫນွေဦးတော်လှန်ရေးရဲ့တော်လှန်ရေးတိုက်ပွဲပေါင်းများစွာတွေကတိုက်ပွဲတစ်ခုပဲဆိုတဲ့အရာထက်ပိုပဲလို့ကျွန်မခံစားမိရပေါ့နော်အဲ့လိုဆိုတော့ဟိုးရင်စင်ဆက်တဲ့သူတို့ဒီကေတမတော်နဲ့ KNPP အစိုးရရဲ့သူတို့ရဲ့စူးမှုနယ်မြေကိုသူတို့ပြန်လဲရယူခြင်းသူတို့စူးမှုနယ်မြေကိုပြန်လဲပြီးတော့အောင်နိုင်ခြင်းပြီးတော့နောက်ထပ်တစ်ခုကအရင်တုန်းကသမိုင်းတန်ရာပေါ့နော်အဲ့ဒီအရာကိုပြန်လဲကုစားခြင်းဆိုတဲ့အတိတ်ပဲဒီအများကြီးပါဝင်လှမ်းခြုံနေရလို့ကျွန်မခံစားရတယ်ဒါကိုလည်းတွေ့ရတယ်ပေါ့လေနော်ခေတ်လိုက်ပေါ့နော်လွတ်လပ်ရပြီးတဲ့အချိန်ကစပြီးတော့ခေတ်လိုက်ဒီကီနီဒေတာမှာရှိတဲ့ပြည်သူတွေရဲ့ဒါဖြတ်သန်းမှုနဲ့ပြီးတော့စာပေယဉ်ကျေးမှုအကြောင်းလေးလည်းဆရာမနည်းနည်းလေးပြောပြပေးပါဟုတ်ခုနပြောခဲ့တယ်လို့ပေါ့လေနော်လွတ်လပ်ရရတယ်အင်္ဂလိပ်ကိုလိုနီအောက်ကလွတ်လပ်ရရတယ်ဆိုတာဗမာပြည်မအဲ့တော့ဒီမြန်မာပြည်မအနေနဲ့ပေါ့နော်ကျွန်တော်ဗမာပြည်မလို့လည်းသုံးလို့ရမယ်အဲဆိုမြန်မာပြည်မအနေနဲ့ဒါဒီအင်္ဂလိပ်ကိုလိုနီအောက်ကနေလွတ်မြောက်တာပေါ့နော်လွတ်လပ်ရတာပေါ့ကရီနီဒေတာအနေနဲ့ကြတော့အဲ့လိုပုံစံမဟုတ်အဲ့လိုအသွင်တရံမျိုးဖြစ်မနေဘူးရှိမနေဘူး
ဘာဖြစ်လို့လဲဆိုတော့အရင်ကိုလိုနီအုပ်ချုပ်တဲ့ဗြိတိရှကိုလိုနီအုပ်ချုပ်တဲ့အခြေအနေမှာတော့ကဂရနီပြည်ကဒီမြန်မာပြည်မနယ်နိမိတ်နဲ့ဒီထိုင်းနယ်နိမိတ်နဲ့ခြားထဲမှာသူက buffer zone ပုံစံမျိုးခြားကန်အနေနဲ့ရှိတဲ့ကိုအချုပ်ချာအာဏာပိုင်တဲ့နယ်မြေအနေနဲ့ရှိတာ哦ဒါပေမဲ့ဗြိတိရှကိုလိုနီနဲ့ဒီမဟာမိတ်ဆက်ဆံရေးရှိတယ်ဒီဗမာမင်းနေနဲ့မဟာမိတ်ဆက်ဆံရေးရှိတယ်ထိုင်းဘက်ကဘရင်နေနဲ့လည်းမဟာမိတ်ဆက်ဆံရေးရှိတယ်အဲ့လိုပုံစံမျိုးရှိခဲ့တာပေါ့လေနော်အဲ့လိုဆိုတော့ဒီဗမာပြည်မှာဒီလွတ်လပ်ရေးယူမယ်ဆိုတဲ့အချိန်ကျတော့ဒီကရင်နီပြည်ကထည့်သွင်းပါဝင်ပြီးတော့ယူမှာလားမယူဘူးလားဗမာပြည်မှာနဲ့ခွေးတွဲပြဿနာပေါ့လေနော်အဲ့ဒီဟာမှာအဲ့ပြဿနာအကြီးရှိတယ်အဲ့လိုဆိုတော့ပြီးတော့အဲ့ဒီကာလမှာလည်းဒီဖဆပလအစိုးရမှာဒီကရင်နီပြည်ရဲ့ကိုစားပြုစစ်လွတ်တဲ့သူအနေနဲ့ပေါ့နော်အနေနဲ့ဒီအဲ့ခကဒီကိုယ်စလဲရှိတယ်အဲဆိုအဲ့ကိုယ်စလဲအပေါ်မှာဂရနီပြည်သူလူထုကအဲ့ကိုယ်စလဲရဲ့လှုပ်ဆောင်ချက်တွေပေါ်မှာဂရနီပြည်သူနဲ့တခြားသောဂရနီခေါင်းဆောင်တွေကခေါင်းဆောင်တွေနဲ့သဘောထားကွဲလွဲတာပြီးတော့ယုံကြည်မှုတည်ဆောက်မရတာပြီးတော့ခံယူချက်ကွဲလွဲတာအဲ့လိုဟာတွေရှိတယ်ဒီအခြေအနေတွေကိုပြီးမှအုပ်ချုပ်တဲ့သူတွေကနားမလဲဘူးလို့ပဲကျွန်မကောက်ချက်ပြချင်တယ်အဲ့ဒီရှုပ်ထွေးမှုဒီအတွင်းဒီရှုပ်ထွေးမှုကိုပေါ့နော်အခြေအနေတွေကိုသူတို့သိချမသိဘူးအဲ့ဒီမှာဒီဖဆပလအစိုးရဒီဥနုနဲ့ဒီဘက်ကရင်နီဘက်ကနေပြီးတော့မှကိုယ်စလဲနေနဲ့ဆစ်လွတ်ထားတဲ့သူတွေနဲ့သူတို့ပေါင်းစည်းမိရပေါ့နော်ပေါင်းစည်းပြီးတော့မှဒီဗမာပြည်လွတ်လပ်ရေးမှာကရင်နီပါတပါးတဲ့လွတ်လပ်ရေးဆိုတဲ့ပုံသဏ္ဍာန်မျိုးဖြစ်သွားတယ်အဲ့လိုအခြေအနေမျိုးကိုဥတီသွားတယ်ပေါ့လေနော်ဥတီသွားတော့မြန်မာပြည်အနေနဲ့ဆိုရင်တော့ဒါဒီမြန်မာပြည်လွတ်လပ်ရေးရတာပေါ့ဒါပေမဲ့ကရင်နီအနေနဲ့ဆိုရင်ကတော့ဒါဒီဗမာပြည်ရဲ့မြန်မာပြည်မရဲ့ဒီအုပ်ချုပ်ရေးအောက်ကိုမြန်မာပြည်မတွေကိုသွင်းခံရတဲ့နေ့ကျွန်ပြုခံရတဲ့နေ့ဆိုပြီးတော့လည်းမှတ်ယူကြတယ်ပေါ့လေနော်အဲ့လိုမျိုးရှိတယ်အဲ့ကရနေတော်လန်ရေးစားဂရနီတော်လန်ရေးအဲ့ကရစားမြန်မာပြည်လူမျိုးမြန်မာပြည်ကိုလိုနီခေတ်ကကိုလိုနီဗြိတိရှကိုလိုနီကနေလူမျိုးကရကနေဂရနီတော်လန်ရေးဒီစားသည်ပဲအဲ့လိုဆိုတော့အဲ့ဒီကနေပြီးတော့မှ94 95အဲ့ဒီ94မှာသူတို့ပြစ်ခတ်ရစဲရေးသူတို့ယူတယ်3လယူပြီးသွားတဲ့ပြစ်ခတ်ရစဲရေးလုပ်တယ်3လမဟုတ်အဲ့ဒါပြီးတော့3လအတွင်းမှာပဲပြန်ပြီးတော့ပြစ်ခတ်ရစဲရေးပြန်ပြတ်တယ်အပြစ်ခတ်ရစဲရေးပြန်ပြတ်တော့အဲ့ဒီတော့ကအုပ်ချုပ်တဲ့ကရီနီတက်မတော်အုပ်စုတဲ့ KNPP အစိုးရအုပ်စုရဲ့နေမြေတကြောကိုရှင်းလင်းရေးလုပ်တယ်ဒီပြီးမှစစ်တပ်ကအဲ့ရှင်းလင်းရေးလုပ်တဲ့အခါမှာဖြတ်လေးဖြတ်ဆိုတဲ့နီးနဲ့94 95 96ဖြတ်လေးဖြတ် case တွေအကြီးပဲပေါ့နော်အဲ့ဒါဖြစ်တယ်ဖြစ်ပြီးတော့သူတို့ဒီအမှောင်ဒီတကယ်အမှောင်ကဘာထဲမှာနေထိုင်ခဲ့ရတာပေါ့လေနော်အဲ့ဒီနောက်ပိုင်းမှာသူတို့ဂရင်းနီလူမျိုးတွေရဲ့သူတို့ရဲ့စာပေယဉ်ကျေးမှုဆိုတဲ့ဟာဒီထင်ထင်ရှားရှားလှုပ်ဆောင်ခွင့်မရဘူးဖော်ပြခွင့်မရဘူးသူတို့အမှတ်တရကိုအမှတ်လက္ခဏာကိုထိမ့်သိမ်းခွင့်မရဘူးစာပေဆိုရင်လည်းတခြားကရားမဟုတ်တော့တခြားမျိုးနယ်စုတွေပေါ့နော်တခြားမျိုးနယ်စုတွေဆိုရင်ဒီခရီးယန်သာသနာအခြေပြုကိုးကွယ်ကြတဲ့တခြားလူမျိုးစုတွေဆိုရင်ဒီခရီးယန်ဘုံကြီးတွေခရီးယန်သာသနာနေပြီးတော့မှဒီယောမအခရာတွေအင်္ဂလိပ်အခရာ alphabet တွေနဲ့ဘာသာစကားထွင်ပေးလို့ဒါဘာသာစကားထွင်ပြီးတော့ရှိလာခဲ့ပေါ့နော်ဒီကရားလူမျိုးပေါ့နော်ကရားလူမျိုးတွေရဲ့သူတို့ရဲ့စာပေကြတော့ကျမတို့ကျေဖူးကြီးအခရာလို့ခေါ်တယ်ပေါ့နော်ကျေဖူးကြီးအခရာကိုထွင်တာကကြတော့ဆရာကြီးကုထဲပူပဲပေါ့နော်ဆရာကြီးကုထဲပူပဲကအရင်တုန်းကဒီအကြောင်းဆရာလည်းဟုတ်တယ်ပြီးတော့နောက်တစ်ခုကကြတော့ပြန်ဆက်ယုံလားပြန်ကြားယုံလားအဲ့ဘက်မှာလည်းသူအစိုးရဝန်ထမ်းအနေနဲ့လုပ်ခဲ့ဘူးပဲပေါ့နော်ဒါပေမဲ့သူကကျက်ဖိုးကြီးစောဖြာကျမတို့စောဖြာလို့ပြောမှာပေါ့နော်ကျက်ဖိုးကြီးစောဖြာရဲ့မျိုးနွယ်ဖြစ်တယ်ပေါ့နော်သူကအဲ့မှာဒီအခရာကိုတီထွင်တယ်ဟုတ်ကဲ့ဆိုတော့အဲ့အခရာကိုတီထွင်ပြီးတော့မှအဲ့ဒါကျက်ဖိုးကြီးအခရာအနေနဲ့လူများသိကြတယ်ပြီးတော့အဲ့ဒါကိုတရားလူမျိုးတွေရဲ့ဒီစာပေအနေနဲ့ဒီသူတို့ရဲ့စာပေအနေနဲ့ဂရင်းနီစာပေအနေနဲ့သုံးဖို့ပေါ့နော်သုံးဖို့အတွက်လုပ်တယ်ဒါပေမဲ့နေဝင်အစိုးရလက်ထက်ရောက်သွားပြီပေါ့နော်သူကခွင့်မပြု
ခွင့်မပြုတော့အဲ့ဆရာကြီးခုထက်ဘူးပဲကနေဆက်ကိုပြေးရတယ်နေဆက်ဒီ KNPP အုပ်ချုပ်ရေးနယ်မြေကိုပြေးရတယ်အဲ့ဒီမှာခြေစိုက်ပြီးတော့မှအဲ့ကျေဖိုးကြီးအခရာစာပေကိုသူကပြန်ပွားအောင်လုပ်တာပေါ့လေနော်အဲ့လိုဆိုတော့အဲ့ဒီကာလတစ်လျှောက်လုံးဒီစာပေကိုအဲ့လိုမျိုးမြေအောက်လှုပ်ရှားတဲ့ပုံစံမျိုးအနေနဲ့နေဆက်မှာပဲတူတူတိတ်တိတ်လောက်ရတဲ့အနေအထားမျိုးရှိခဲ့တယ်ပေါ့နော်ဒါပေမဲ့အဲ့ဒီဟိုမှာအဲ့ဦးနေဝင်းလက်ထက်မှာ तू ကဘာပြောလဲဆိုတော့နင်တို့အဲ့ဒီအခရာကိုနင်တို့စာပေအနေနဲ့သုံးချင်တယ်ဆိုရင်အခုလက်ရှိအခရာအတိုင်းတော့သုံးလို့မရအောင်ကျေဖိုးကြီးအခရာလို့ဒီလိုမျိုးသုံးလို့မရအောင်ဗမာအခရာဗမာ alphabet ကခကငါအဲ့ဗမာ alphabet နဲ့ထွင်လိုက်ဗမာ alphabet ကိုအခြေခံပြီးတော့ထွင်ပြောင်းလိုက်မယ်ဆိုရင်သုံးခွင့်ပေးမယ်ဆိုတာမျိုးနဲ့သွားခဲ့တယ်အဲဆိုဦးနေဝင်းလက်ထက်မှာတို့ဌာနေတိုင်းရင်းသားဘာသာစကားကိုဘာသာစကားတိုင်းလုံးဝသုံးခွင့်မပေးဘူးဗမာအခရာကိုအခြေခံလို့ထွင်တယ်ဆိုရင်သုံးခွင့်ပေးတယ်ဆိုတဲ့စာသူတို့တရားဝင်ကိုထုတ်ခဲ့ဘူးတယ်အဲ့လိုဆိုတော့အဲ့ဒီအတွက်စာပေဒီတိုင်းသားဒီကျွန်တော်တို့ဌာနေလူမျိုးတွေရဲ့စာပေဒီမျိုးနွယ်စုတွေရဲ့စာပေဒီဖိနှိပ်ခံရတာဟုတ်ကဲ့ပြီးတော့အဲ့စာပေတင်ကြားရေးကိုဒီနေဆက်မှာမဟုတ်ဘဲနဲ့ဒီအတွင်းထဲမှာပေါ့နော်အတွင်းထဲမှာလုတ်ပြီးဆိုရင်ဒါဒီတပုံစာအနေနဲ့အဲ့လိုမျိုးစာလက်ဝဲထားရှိတာတွေ့ပြီးဆိုရင်ဖန်ခံရတယ်လူမသိသူမသိတက်ခံရတာကြီးလည်းရှိတယ်ပေါ့နော်အဲ့လိုမျိုးကြီးနဲ့ပဲရုန်းကန်ရတာအဲ့လိုဆိုတော့အိုက်ချက်ဖိုးကြီးအခရာကြရားစာတီဒီဂရင်းနီအဲ့ဒီတော့ကတော့ဂရင်းနီစာလို့လည်းပြောကြတာပေါ့လေနော်အဲ့ဒီစာတီနေဆက်မှာပဲပြန်ပွားတယ်အတွင်းထဲမှာမပြန်ပွားအောင်အဲ့ဒါကြောင့်မလို့ဒီဂရင်းနီထဲကလူငယ်လူလက်သူတို့တွေဆိုရင်သူကရားလူမျိုးတွေဆိုရင်အဲ့ကျေဖိုးကြီးစာနဲ့အခရာကိုမရေးတတ်ဘူးသူတို့ပြောစကားရတယ်အဲ့လိုမျိုးပေါ့နော်ဖတ်စကားဖတ်တာနဲ့ဖတ်စာရေးစာမရအောင်နေဆက်မှာကြီးပြင်းတဲ့သူကတော့ရတယ်အဲ့လိုဆိုအဲ့နောက်ပိုင်းမှာဒီ2012မှာဦးသိန်းစိန်လက်ထက်မှာသူတို့KNPP ဆိုရနဲ့ပနာမပြစ်ခတ်ရစေးလုပ်တယ်ပနာမပြစ်ခတ်ရစေးနောက်မှာတော့အဲ့စာပေကိစ္စတွေပြန်ပြီးတော့လုပ်နိုင်တယ်2014ခုနှစ်2014ခုနှစ်မှာဒီ green နေအရင်တော့အသုံးလုံးဆိုကြရပေါ့လေเนาะအဲ့ပြည်နယ်လွှတ်တော်မှာဒီကျေဖိုးကြီးအခရာကိုကြရစာပေအနေနဲ့တရားဝင်သိမှတ်ပြုရပေါ့เนาะလွှတ်တော်မှာအဲ့လိုဆိုတော့အခုလက်ရှိမှာကတော့ဒီကျေဖိုးကြီးအခရာဒီကြရလူမျိုးစုရဲ့စာပေဖြစ်တယ်ဒီဘက်ကြရလူမျိုးစုတွေအနေနဲ့ကတော့ဒီအခရာကိုတခြားမျိုးနွယ်စုတွေအနေနဲ့သူတို့ယူသုံးချင်တယ်ဆိုရင်လည်းသုံးလို့ရတယ်မသုံးဘူးလက်ရှိနေတဲ့ယောမအခရာအင်္ဂလိပ်အခရာနဲ့ထွင်ထားတဲ့ဟာကိုပဲဆက်သွားမယ်ဆိုလည်းရတယ်ဒါပေမဲ့ဒီကျေဖိုးကြီးအခရာကိုတော့ကြရစာအနေနဲ့သူတို့ယူမယ်ဆိုပြီးတော့မှဒါကတော့လက်ရှိစာပေနဲ့ပတ်သက်လို့ပေါ့နော်အဲ့လိုမျိုးအဲ့လိုဆိုတော့2012နောက်ပိုင်းမှာပြန်ပြီးလှုပ်ရှားခွင့်ရတာဒီသူတို့စာပေယဉ်ကျေးမှုယူရတာတွေอ่ะပေါ့နော်ဒါပေမဲ့အခု2021မှာအဲ့လိုမျိုးပြန်ပြီးအာဏာသိမ်းခံရတဲ့အကုန်လုံးတကွဲကွဲတပြားပြားဖြစ်တယ်ပေါ့နော်အဲ့လိုဆိုတော့ဒီမျိုးနွယ်စုတွေရဲ့ဒီစာပေကိုယ့်ရဲ့စာပေယဉ်ကျေးမှုကိုအဲ့လိုမျိုးထွန်းကားအောင်ပြန်ပွားအောင်လုပ်တဲ့ဟာဒီဘလောက်မှမရှိဘူးဆယ်စုနှစ်တစ်ခုစာတော့မရှိဘူးလေနော်ပြန်ပြီးအမြဲတမ်းခါဆက်ပြက်ခံရတာခဏအဖြတ်ခံခဏအခုတ်ခံရတယ်ပြန်ထရတယ်ပြန်ထဖို့ကြိုးစားပြန်အခုတ်ခံရတယ်ပြန်ထဖို့ကြိုးစားအခုလဲပြန်ပြီးခါဆက်ပြက်တယ်ပေါ့လေနော်အဲ့ဒါကြောင့်မလို့လက်ရှိဒီတော်လန်ရေးကာလမှာကျမတို့ဒီလိုမျိုးစာပေယဉ်ကျေးမှုခန့်ကဏ္ဍအရေးကြီးတယ်ပညာရေးခန့်ကဏ္ဍတွေရန်ရေးကြီးတယ်ဒီဟာတွေကနေတဆင့်ကျမတို့ဒီအရာတွေကိုလေ့လာသင်ယူပြန်ပွားအောင်ဆက်ထိန်းသိမ်းနိုင်တယ်ပေါ့လေနော်ဟုတ်ဆရာမကျေးဇူးဒီဆီယမရဲ့အပင်ကိုအလေးကျင့်ကိုကအဲ့လိုနေ့စဉ်မတန်ရေးတတ်တယ်လေးရှိတာလားဆီယမဒါမှမဟုတ်ဒီ mission အတွက်တီးခြားအနေနဲ့နေ့စဉ်မတန်ရေးဖြစ်တာမျိုးလားဆီယမဒီကျမ background နဲ့ဆိုင်မယ်ပေါ့နော်ကျမကဒီသုတေသနကိုအရင်ကတည်းကကျမပြုလုပ်တဲ့သုတေသနကကြတော့ဒီမနုဿဗေဒသုတေသနပေါ့နော်ဒီမနုဿဗေဒဒီအခြေပြုချင်းကတ်တဲ့သုတေသနပုံစံကကြတော့ကျမတို့ ethnography လို့ခေါ်ပါလေနော်အဲ့ဒါကြတော့ကိုလေ့လာမဲ့ဒီနေရာဒေသမှာကိုကအချိန်ယူပြီးတော့မှနေထိုင်တယ်ဘာသာစကားလေ့လာဖို့လိုအပ်ရင်ဘာသာစကားလေ့လာတယ်ပြီးတော့အဲ့ဒီဒေသလူတွေအကြောင်းကိုသိအောင်လုပ်တယ်ဒီလိုမျိုးအဲ့ဒီဟာကိုအချိန်တိုင်းတာတစ်ခုတည်းယူပြီးတော့မှကိုလိုချင်တဲ့အကြောင်းအရာကိုအသေးစိတ်အဲ့ဒီဒေသကလူတဦးနီးပါးလူတဦးနီးပါးလိုမျိုးနေထိုင်ပြီးအချိန်ယူပြီးတော့မှအသေးစိတ်မှတ်တမ်းတင်တာပေါ့လေနော်
အဲ့လိုဆိုအဲ့သူတေသနာလုပ်တဲ့ပုံစံမှာဒါရီကမဖြစ်မနေရေးရတယ်စာရေးပြလို့မရအောင်အစာရေးပြလို့မရအောင်ဘာလို့ဆိုတော့ကျမတို့က free notes လို့ပြောရပေါ့နော် free notes တနည်းအားဖြင့်ဒါရီလို့ပဲမှတ်ပါတော့နေ့စဉ် free notes ရေးရတယ်နေ့စဉ်ဒါရီရေးရတယ်အဲ့လိုဆိုတနေ့တာမှာဘာတွေမြင်ရလဲဘာတွေကြားရလဲဘာတွေခံစားမိလဲဘာတွေ reflection ဘာတွေသုံးသပ်မိတာမျိုးတွေရှိလဲပေါ့နော်အဲ့ဒီဟာတွေတနေ့တာဟာကိုသူကအရှိကိုအရှိတိုင်းအမြင်ကိုအမြင်ရတဲ့အတိုင်းကြားတာကိုကြားရတဲ့အတိုင်းကိုတသွေးမသိမ်းအသေးစိတ်မှတ်တမ်းလုပ်ထားတာပေါ့နော်အဲ့လိုဆိုအဲ့မှတ်တမ်းဒီသူ့ရဲ့ဒီသူတေသနာလုပ်တဲ့သူရဲ့သူ့ရဲ့ primary resource လို့ပြန်ဖြစ် primary source လို့ပြန် primary source ဆိုတာသူ့ရဲ့သူတေသနာလေးဟိုစာပြန်ရေးဖို့သုံးသပ်မှုတွေလုပ်ဖို့အတွက်ပင်မအရင်းမြစ်လိုမျိုးဖြစ်တာပေါ့လေနော်အဲ့ free notes တွေကပင်မအရင်းမြစ်အနေနဲ့သုံးရမယ့်အရာဖြစ်တဲ့အတွက်သူဒီမြင်တာကိုမြင်တဲ့အတိုင်းကြားတာကိုကြားတဲ့အတိုင်းတွေ့တာကိုတွေ့တဲ့အတိုင်းခံစားရတာကိုခံစားရတဲ့အတိုင်းသူဒီတိတိကျကျတည်တည်ချာချာနေ့စဉ်ရေးသားမှုလုပ်ရတယ်ပေါ့လေနော်အများအဖြစ်အဲ့လိုဆိုတော့အဲ့ဒီ practice ကိုကျွန်မကကိုယ့်ဘာသူကိုလေ့ကျင့်ထားရတယ်ပေါ့နော်အဲ့လိုဆိုတော့အဲ့ဒါကပဲဒီတပုံရိုက်တဲ့အခါမှာနေ့စဉ်မတန်းရေးတဲ့ဟာမှာလှုပ်ဖြစ်သွားစေရပေါ့လေနော်စာအုပ်ကြောင်းကိုကျွန်တော်မတော်ခင်အဲ့ diary ရေးသားနဲ့ပတ်သက်ပြီးတော့လည်းကျွန်တော်စိတ်ဝင်စားရှိရပေါ့နော်ဆိုတော့ကျွန်တော်တို့ငယ်ဘဝတွေမှာ diary ကလည်းတစ်စိတ်တစ်ပိုင်းတော့ပါခဲ့တယ်ပေါ့နော်နောက်ပိုင်းတယ်လီဖုန်းတွေပေါ်လာတယ်ဒီ internet တွေပေါ်လာတဲ့အချိန်မှာတော့ diary ရေးသားရဲ့လိထားပျောက်သွားတယ်ပေါ့နော်အရင်တော့ဆိုရင်ကျွန်တော်မှတ်ရဆိုရင်ဒီဇင်ဘာ31ဆိုလို့ရှိရင်ကျွန်တော် diary စောက်သွားဝယ်တယ်ငါတရက်နေ့ကစပြီး diary ရေးမယ်ပေါ့နော်ဒါပေမဲ့လို့နေ့တိုင်းမရေးဖြစ်တဲ့နေ့တွေလည်းရှိတယ်ပေါ့နော်ဆိုတော့ဥပမာdiary ရေးသားခြင်းနဲ့ပတ်သက်ပြီးတော့တေချာလေးမသိရလဲပါတယ်ဘယ်လိုပုံစံမျိုးရေးရမလဲဥပမာကျွန်တော်တို့ကညဘက်ပေါ့နော်ညဘက်အိတ်ခန့်ဒီမှာတိမ်လုံးဆောင်ရေးရမှာလားဒါမှမဟုတ်နောက်နေ့မနေ့ကျမှမနေ့ကဖြစ်ရအကုန်လုံးရေးရမှာလားအဲ့လို technique ကိုတေချာလည်းမသိတာပေါ့နော်အခုကကြတော့အထူးသဖြင့်ဒီ online ကာလာထဲမှာလှုပ်ရှားရုန်းကန်နေကြတဲ့ရဲဘော်တွေကမြန်မာနိုင်ငံအနှံ့ပြပဲပေါ့နော်ဆိုတော့သူတို့ရဲ့ diary ကသူတို့ရဲ့ဆရာမပြောသူပဲ primary source တွေဖြစ်လာနိုင်တယ်ပေါ့နော်ဆိုတော့ diary ရေးသားခြင်းနဲ့ပတ်သက်လို့ဆရာမမျှဝေစရာရှိဦးမလားလို့ခင်ဗျဟုတ် diary ဘယ်လိုရေးကြမလဲပေါ့နော် diary ကြတော့ကျမတို့အလွယ်ကူဆုံးလုပ်နိုင်တဲ့ကျမတို့ရဲ့လက်နက်ဖြစ်တယ်ပေါ့နော်အဲ့လိုဆိုတော့ကျမတို့တနက်ဆိုရင်မှကြည်ဖို့လို့တနက်ဝယ်ဖို့ပတ်စံရှိလို့မယ်ကြည်လဲဝယ်ဖို့ပတ်စံလို့မယ်ပေါ့နော် diary ကြတော့ကျမတို့အနီးနားမှာစာအုပ်လေးရှင်ဒါမှမဟုတ်စာရွက်နဲ့ဘောပင်လေးရှိပြီဆိုကျမတို့လုပ်လို့ရပြီဒါဒီလဲဒီအားကောင်းတဲ့လက်နက်တစ်ခုဖြစ်တယ်ပေါ့နော်အဲဒီစာရေးသားခြင်းကလည်းအဲ့လိုဆိုဘာအကြောင်းအရာရေးမှလဲပေါ့ရေးတဲ့ဟာရိုးရှင်းပဲကျမတို့ဒီလေကျမတို့ရဲ့စိတ်ကျမတို့နေ့စဉ်ဘာတွေလုပ်တယ်လဲဘာတွေလုပ်တယ်လဲဆိုတဲ့အခါမှာရက်နဲ့အချိန်နဲ့အဖြစ်ပြက်နဲ့ကိုအတိအကျလေးရေးပေါ့နော်အဲ့လိုမျိုးအမှတ်နိုင်တဲ့လောက်ရေးပေါ့ပြီးတော့ဘာခံစားရလဲနောက်တစ်ခုကဘာခံစားရလဲအဲ့ဒါအရေးကြီးရပေါ့နော်တခါလေကြာရင်ရေးငါဘာတွေသွားတယ်ဘာလုပ်တယ်အဲ့ဒီဟာအပြင်အဲ့ဒါအပြင် plus နေဘာခံစားရလဲနေဘာကြုံတွေ့ရလဲနေဘာခံစားလိုက်ရလဲအဲ့ဒီဟာကအရန်ရေးကြီးရပေါ့နော်အဲ့ဒါဘာထည့်ရေးပေါ့နော်တခါလေကြာရင်ကျမတို့ခံစားချက်တွေကိုကျမတို့ပြန်ကြည့်ပြီးတော့မှပြန်ရေးချဖို့ဆိုတာအရန်ခက်တယ်ဘာဖြစ်လို့ဆိုတော့တခါလေတချို့ခံစားချက်တွေကအရန်နာကျင်ရတယ်တချို့ခံစားချက်တွေကကိုကပြန်မစင်းစားချင်တော့ဘူးလုံးဝဖယ်ထုတ်ပလိုက်ချင်တော့တယ်ဆိုတော့ကျမတို့မှာစိတ်ပိုင်းဆိုင်ရာအဲ့လိုမျိုးကြုံတွေ့ရတဲ့အခက်အခဲတွေရှိရဒါကိုနားလည်တယ်ပေါ့လေနော်အဲ့လိုဆိုတော့အဲ့လိုအနေထားမျိုးမှာဆိုရင်စာအပြင် express လေးစာချောင်း sentence အပြည့်အစုံရပေါ်ပြပြီးရေးချလို့မရဘူးဆိုရင်လည်းစာအတူလေးအနေနဲ့ထွက်လာလားစာလုံးလေးတစ်လုံးအနေနဲ့ထွက်လာလားအဲ့ဒီဟာလိုမျိုးချရေးထားလိုက်လို့ရတယ်ပေါ့နော်အဲ့လိုဆိုတော့နောက်မှတရားကိုပြန်ဖြည့်ခြင်းလည်းရတယ်ဒါမှမဟုတ်ဘူးဆိုရင်လည်းနည်းနည်းတက်တာဖြစ်တဲ့အနေအထားမျိုးကြတော့မှပဲပြန်ပြီးတော့ memory ပြန်ခေါ်ပြီးတော့ရေးပေါ့နော်ဒါလည်းဒီလိုပုံစံမျိုးလဲရေးလို့ရတယ်ပေါ့နော်တခါလေးရှိရကျမတို့ဆိုရင်လည်းကျမဒီစိတ်ပိုင်းဆိုင်ရာရမ်းခက်ခဲဖြစ်သွားပြီဆိုရင်စာဘလူးမချရေးလို့မရတော့တခါလေကြတော့လဲတချို့အရာတွေကစာချရေးလိုက်တော့မှအဲ့စိတ်ပိုင်းဆိုင်ရာအခက်ခဲတက်တာသွားတာမျိုးရှိတယ်အဲ့လိုဆိုတော့နင်ကဘလူးအခက်ခဲမျိုးကိုကြုံတွေ့နေရလဲအဲ့အပေါ်မှာလည်းမူတည်ရပါလေနော်အတင်းကြပ်ကြီးကိုစာလုံးတွေချရေးရမယ်ချအဲ့လိုမျိုးလဲဖိအားပေးစရာမလိုဘူးပေါ့အဲ့လိုဆိုတော့ဘယ်လိုပုံစံမျိုးလေးအဆင်ပြေလဲဆိုတဲ့ဟာကိုဘာတူကိုကြည့်ပြီးတော့လုပ်လို့ရတယ်ပေါ့လေနော်အဲ့လိုဆိုတော့တခါလေကြာရင်ရှိမယ်ကျမတို့ကသူပုံမှန်ရေးသွားတဲ့ဟာဆိုရင်ဘာမှထူးခြားနေရမဟုတ်လေပါထူးခြားနေတဲ့အကြောင်းအရာတွေလည်းမဟုတ်ဘူးလေဆိုမြင်ကောင်းမြင်လိမ့်မယ်ဒါပေမဲ့ဒီအချိန်အတိုင်းတာတစ်ခုเนาะဒါမှမဟုတ်လည်းအဖြစ်ပြက်တစ်ခုအတွင်းမှာရောက်နေတဲ့ကာလတစ်ခုအဲ့ဒါအနေနဲ့တစ်ခုလုံးကိုပြန်ကြည့်လိုက်တဲ့အခါကျရင်ကိုယ့်ရဲ့ဖြတ်တန်းမှုပေါ့နော်တီတော့နေ့စဉ်နေ့တူကဖြတ်တန်းမှုတွေဒီဇာကြောင်းတစ်ခုဇလန်းတစ်ခုကိုပြောပြနေတဲ့အရာစဉ်းစားတွေးတောစရာတစ်ခုကို
ပေးတဲ့အရာဒါမှမဟုတ်လဲမှတ်တမ်းမှတ်ရာတစ်ခုအနေနဲ့ကြံတဲ့အရာဖြစ်တယ်ပေါ့နော်ဖြစ်လိမ့်မယ်ပေါ့နော်အဲ့လိုဆိုတော့ဖြစ်မယ်ဆိုတော့သိချတယ်အဲ့လိုဆိုတော့ကျွန်မကတော့diary ရေးကြည့်ပါပေါ့နော် diary ရေးကြည့်ပါအဲ့ဒါကိုအားပေးတယ်ကျွန်မတို့အလုံးနိုင်ဆုံးကျွန်မတို့ဒီလက်တွေ့အကြဆုံးနဲ့လက်လန်းအမိဆုံးတော့ကျွန်မတို့ပြီးတော့နောက်ထပ်တစ်ခုကအရန်အားကောင်းသောအရာတစ်ခုဖြစ်တယ်ပေါ့လေနော်တခါလေကြာရင်တော့ရှိတယ်ကျွန်မတို့တွေကစာရေးလိုက်တယ်ပေါ့နော်စာရေးလိုက်ပြီဆိုရင်ကျွန်မဒီစာအုပ်မှာဆိုရင်အဲ့ဒီနေ့စဉ်မှတ်တမ်းဟာတွေကိုပြန်ပြီးကျွန်မ edit လုပ်မထားဘူးဒီအရှိတိုင်းပဲသွားတယ်ပေါ့နော်အဲ့လိုဆိုတော့တချို့လုံခြုံရေးရ sensitive ဖြစ်တဲ့ဟာတော့ကျွန်မဒီကာလအတွက်အဆင်မပြေတဲ့အတွက်ကျွန်မဖယ်ဟိုဟာလိုမျိုး sensor လောက်ထားတော့မြင်းနဲ့အမဲအောင်တားပြီးလောက်ထားတော့ရှိရပါတော့နော်ဒါပေမဲ့ကျန်တဲ့ဟာတွေကတော့သူ့အရှိအတိုင်းပဲကျွန်မဘာမှedit ပြင်မထားဘူး။ဘာကြောင့်လဲဆိုတော့အဲ့ဒီအချိန်တုန်းက2024ခုနှစ် January 10ရက်ကနေ February 12အတွင်းမှာရှိနေခဲ့တဲ့ငါကဘာလဲဆိုတဲ့ဟာပေါ့နော်ငါအဲ့ကာလအတွင်းမှာရှိခဲ့တဲ့ကိုရှိခဲ့တဲ့အဖြစ်ပြက်တွေနဲ့ရှိခဲ့တဲ့ကိုကျွန်မအဲ့ဒီဟာအတိုင်းမြင်ချင်တယ်အဲ့ဒီဟာအတိုင်းပေးချင်တယ်အဲ့ဒီဟာအတိုင်းကြံချင်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်မဘာမှစာလေးပြန်ချောအောင်လို့စာလေးပူကောင်းသွားအောင်လို့ကျွန်မရေးတာလုံးဝမလုပ်ဘူးပေါ့နော်သူ့အရှိအတိုင်းဖြစ်နေတဲ့အရာတွေတန်ဖိုးရှိတဲ့အရာတစ်ခုလို့ကျွန်မမြင်တယ်ပေါ့နော်အဲ့လိုဆိုတော့ဒါဒီဘာနဲ့မှလဲလို့မရတဲ့အရာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်ကိုရေးတဲ့စာတင်ကောင်းမှမဟုတ်ဘူးလေမှားနေဟိုဟာလေအစီငေါ်တဲ့မှမဟုတ်ဘူးလေဒါတွေဘာမှစိုးရင်ကြမလို့ပေါ့နော်တစ်ချိန်မှပြန်ကြည့်လိုက်တဲ့အခါဒီဒါဒီတန်ဖိုးရှိတဲ့အစစ်မှန်ဆုံးသောတမှုရှိတဲ့အရာတစ်ခုအနေနဲ့ကြံရည်လိမ့်မယ်ပေါ့နော်ပြီးတော့နောက်ထပ်တစ်ခုကကြတော့ကျမတို့စာတွေပြန်ပြီးတော့ရေးတဲ့အခါမှာတခါလေကိုကဘယ်လိုပုံစံပြန်အသုံးချမလဲပေါ့နော်အဲ့ဒါလည်းမူတည်ရပေါ့တချို့ကြတော့မူရင်းတိုင်းပဲပြန်အသုံးချမဲ့ပုံစံကိုကလုပ်မှာလားဒါမှမဟုတ်ဘူးဆိုရင်တချို့ကြကလည်းဒီ diary မှတ်တမ်းပေါ်မှာအခြေခံပြီးတော့မှsoundboard ပုံစံမျိုးပြန်ရေးမှာလားဒါမှမဟုတ်ရင်လည်းတခြား work တစ်ခုလုပ်မှာလားပေါ့နော်ဒါဘယ်လိုပြန်အသုံးချမလဲကိုယ့်ရဲ့ရည်ရွယ်ချက်ပေါ်လဲမူတည်ရပါလေနော်အဲဆိုတော့ကျွန်မကတော့သူ့အရှိတိုင်းကိုကျွန်မဟိုအဲ့2024အဲ့ကာလအတွင်းမှာရှိခဲ့တဲ့အရှိအတိုင်းကိုအနည်းဆက်ဆုံးတော့အစစ်မှန်ဆုံးတော့ဟာကိုကျွန်မအခုဒီကာလကိုယူလာပေးခြင်းနဲ့ပြီးရင်အဲ့ဒါကိုဖတ်ရှုတဲ့သူအနေနဲ့ကိုယ့်ဘာသူကိုကြိုက်တယ်လို့ဖတ်ရှုစဉ်းစားချင်းချိန်လို့ရတယ်ပေါ့လေနော်ကျွန်မကငါကတော့အလုံးပုံစံ message ပေးချင်တာ4000ပုံစံ message ပေးချင်ကျွန်မအဲ့ဒါကြီးဝါသနာမပါဘူးပေါ့နော်အဲ့လိုဆိုတော့အဲ့ဒါကြီးကျွန်မမလုပ်ချင်ဘူးအဲ့လိုဆိုတော့သူ့ရှိတိုင်းပဲဘာလို့မဆိုဘယ်လိုခေါ်မလဲကိုယ့်ရဲ့နောက်ခံပေါ်မူတည်ပြီးကိုကြုံတွေ့နေရတဲ့အခြေအနေပေါ်မူတည်ပြီးတော့မှကိုကြိုက်တယ်လို့စဉ်းစားတွေးတောချင်းချိန်လို့ရတယ် conceptualize လုပ်လို့ရမယ်ပေါ့ဟုတ်ဆရာမကျေးဇူးပါဆိုတော့ဒီဆီယမပုံမှန်အဖြစ်ကျွန်တော် diary စာအုပ်ရေးတာရှိရပါတော့ဒီရဲမှာလည်းရှားတော့တိုက်ပွဲအကြောင်းတစ်စိတ်တစ်ဒေသပါတယ်ပေါ့ဆိုတော့အဲ့ဒီကမှဒီရှားတော့တိုက်ပွဲအကြောင်းကိုရေးပြီးတော့စာအုပ်ထုတ်ဝေဖို့အတွက်တွန်းအားဖြစ်ခဲ့တာဘယ်လိုအကြောင်းအဖြစ်မလဲဘာတွေကိုပို့ပြီးတော့ဒီအများပြည်သူကိုထပ်ပြီးတော့သိချင်တာမျိုးရှိလို့ဒီရှားတော့တိုက်ပွဲအကြောင်း highlight ထုတ်ပြီးတော့စာအုပ်ထုတ်ဖြစ်ခဲ့ရလဲပေါ့နော်အဲ့လိုဆိုတော့ဒီတိုက်ပွဲပေါ့နော်ကျွန်မဒီဟာကိုကျွန်မသိစီသူများကိုပေးသိချင်တဲ့အကြောင်းအရာတစ်ခုတော့ရှိအဲ့ဒါကဘာလဲဆိုတော့ကျမတို့တိုက်ပွဲတစ်ခုအကောင့်ထဲပေါ်တော့မယ်ဆိုရင်ကျမတို့ကတိုက်ပွဲဆိုတာနဲ့အချင်းချင်းလေးလက်နက်တွေနဲ့ပြစ်ကြခတ်ကြဝုံနိုင်ခွန်အဲ့ဒီဟာကိုပဲကျမတို့အများအားဖြင့်ပြေးမြင်ကြတာပေါ့လေနော်ဒါပေမဲ့ကျမတို့တိုက်ပွဲတစ်ခုအောင်ခြင်းရှုံးခြင်းပေါ့နော်အဲ့ဒီအရာဒီကျမကဒီရှာရော့မစ်ရှင်ကိုကျမရဲ့အတွေ့အကြုံပေါ်မှာအခြေခံတော့သုံးသက်ချက်လောက်ရမယ်ဆိုရင်ပေါ့လေနော်ဒီတိုက်ပွဲတစ်ခုကိုရှုံးခြင်းနိုင်ခြင်းဒီသူ့ရဲ့ပြင်ဆင်ခြင်းဆိုတဲ့အဆင့်ရှိတယ်ပြင်ဆင်ခြင်းအဆင့်ရှိတယ်နောက်ထပ်တစ်ဆင့်ကကြတော့ execution ပေါ့နော်အကောင့်ထဲပေါ်ခြင်းအဆင့်ပေါ့ mission ကျမတို့လုပ်ပြီးပြစ်ကြပြီးခတ်ကြပြီးပေါ့လေနော်အဲ့ဒီအဆင့်ရှိတယ်ဒါဒုတိယအဆင့်ပေါ့နောက်တတိယအဆင့်နောက်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီ mission ပြီးသွားလို့သူ့ရဲ့ရလက်ပေါ့နော်ရလက်ဆိုတာနိုင်တဲ့ရလက်လည်းဖြစ်မယ်ဒါမှမဟုတ်လက်ခတင်းတဲ့အနေထားမပြီးပြတ်တဲ့အနေထားလည်းဖြစ်မယ်ပေါ့နော်ဆိုပါစို့ဒီရှားတော့ကိစ္စဆိုရင်ဒီနိုင်တဲ့ရလက်ပေါ့နော်အဲ့ဆိုဒီနိုင်တဲ့ရလက်ကိုဘယ်လိုဆက်ထိမ့်သိမ့်မလဲဆိုတော့ဒီ post mission ပေါ့နော်ဒီ mission တစ်ခုနောက်ပိုင်း
ကာလပေါ့နော်အဲ့လိုဆိုတော့ကျွန်မမတိုင်ခင်ရဲ့အတွင်းရဲ့နောက်ပိုင်းကာလရဲ့ဒီ3ခုကချိတ်ဆက်နေရဆိုတဲ့ဟာကိုကျွန်မတုံ့တက်မိရမြင်မိရပေါ့လေနော်အဲ့လိုဆိုတော့ဒီကျမတို့ဒီအကောင့်ထဲပေါ်ခြင်းဆိုတဲ့နံပါတ်2အဆင့်ကိုကောင်းကောင်းမွန်မွန်လုပ်နိုင်ဖို့အတွက်ဆိုရင်ကျမတို့ပြင်ဆင်ခြင်းအဆင့်မှာဘယ်လောက်ထိလုပ်ထားနိုင်လဲဆိုရပေါ့အများကြီးမှုတည်လို့ယုံကြည်ရဲအဲ့လိုမျိုးပဲကျမတို့အကောင့်ထဲပေါ်ခြင်းအဆင့်မှာလဲကာလအလွန်ပေါ့လေနော်တိုက်ပွဲအလွန်မှာဘာတွေဘယ်လိုမျိုးဆက်ပြီးထိန်းသွားမလဲဆိုတဲ့ဟာကိုကြိုတွေးတောထားတဲ့ဟာတွေပါတယ်ပေါ့လေနော်ပြီးသွားတဲ့အခါမှာတိုက်ပွဲအလွန်မှာဘယ်လိုဆက်ပြီးတော့မှထိန်းသွားရလက်ကိုပြန်ထိန်းမလဲဆိုတဲ့ဟာဆက်ထိန်းသွားမလဲဆိုတဲ့ဟာပေါ့နော်ဒီအဆင့်3ဆင့်ကိုမြင်ရတယ်ဒီ3ခုကချိတ်ဆက်နေတယ်ပြီးတော့နောက်ထပ်တစ်ခုကအဲ့ဒီ3ခုကိုချိတ်ဆက်နေဖို့အခြေခံတွန်းအားရှိတယ်ပေါ့နော်အဲ့ဒီဟာကဘာလဲဆိုတော့ကျွန်မသုံးသပ်မိကျွန်မမြင်မိတဲ့အရာကဘာလဲဆိုတော့အဲ့ဒီ mission account တွေပေါ်တဲ့နေရာ data ရဲ့ရှိရင်းဆွဲဒီ institution အကောင့်မှုပေါ့မြန်မာလိုနားလည်အောင်ပြောရမယ်ဆိုရင်သူရှိရင်းဆွဲအရင်အမြစ်ပေါ့ရှိရင်းဆွဲအရင်အမြစ်ဆိုတာကအဲ့ဒီ mission account ထဲပေါ်မဲ့နေရာ data မှာရှိရငကူကလေးကရှိထားပြီးသားတော့ဘာအဖွဲ့အစည်းစီရေးအဖွဲ့အစည်းအုပ်ချုပ်ရေးရန်တရားစီရေးရန်တရားပြီးတော့နောက်တစ်ခုကဒေတာခံနေရဲ့ပူပေါင်းပါဝင်မှုသူတို့ရဲ့စိတ်ဓာတ်ကြံ့ကြံ့ခံနိုင်မှုသူတို့ရဲ့စိတ်ပိုင်းဖြတ်မှုစသဖြင့်ပေါ့နော်အဲ့ဒီဟာတွေစုပေါင်းပါဝင်နေတဲ့ဒီအရှင်းမြစ်ပေါ့အဲ့ဒါကိုကျွန်တော်တို့ institution လို့ပဲဆိုပါစို့ပေါ့နော်အဲ့ဒီဟာကအရန်အရေးကြီးရဲ့အခြေခံအုတ်မြစ်လို့ထင်တယ်ပေါ့နော်အဲ့လိုဆိုတော့အခုဒီရှားတော့တိုက်ပွဲဟာမှာဆိုရင်ဒါဒီ KA နဲ့ KNPP အစိုးရရဲ့သူတို့ရဲ့စုမှုနယ်မြေဖြစ်တယ်ပေါ့နော်အရင်အစဉ်အဆက်ကလေးอ่ะပေါ့နော်အဲ့ဒီအတွက်ဒီရှိရင်ဆွဲဒီအရင်အမြင့်ဒီ institution အားကောင်းမှုဒီခုနပြောတဲ့ပြင်ဆင်ခြင်းအဆင့်အကောင့်ထဲပေါ်ခြင်းအဆင့်နဲ့ရလက်ကိုဆက်လက်ထိန်းသိမ်းထားနိုင်ခြင်းအဆင့်အတွက်အခြေခံအကြဆုံးသောအုတ်မြစ်ဖြစ်တယ်ပေါ့လေနော်အဲ့ဒါကကျမရဲ့သင်္ကန်းလေ့လာသင်ယူမိတဲ့အချက်ပေါ့လေနော်အဲ့ဆိုတခြားနေရာတိုက်ပွဲအကောင့်ထဲပေါ်တဲ့နေရာဒေသတွေပေါ့နော်ဒီအညာပြောတခြားနေရာဒေသပြောစစ်ပွဲအခြေအနေကတစ်ခုနဲ့တစ်ခုသူ့ရဲ့နောက်ခံအခြေအနေ context ကတော့တူမှာမဟုတ်ဘူးကွဲပြားနိုင်လိမ့်မယ်ကျမဒီမှာလေ့လာသင်ယူမိတဲ့ခုနပြောတဲ့အချက်တွေလိုမျိုးတသွေးမသိမ်းဟုတ်ချင်မှလည်းဟုတ်လိမ့်မယ်ဒီလိုအခြေအနေမျိုးရှိမှပဲစစ်စုဟာအောင်လိမ့်မယ်ဆိုကျမတရေသေးပြောလို့ခြင်းမဟုတ်ဘူးပေါ့လေနော်အဲ့လိုဆိုတော့ဒါပေမဲ့ဒီဥပမာမှာကတော့ဖြင့်ဒီလိုမျိုးရှိခဲ့တယ်ဆိုတဲ့ဟာကိုတော့ပေးသိချင်တယ်ကိုနေရာဒေသမှာရှိတဲ့စီးရေးပိုင်းဆိုင်ရာပြင်ဆင်မှုတွေအကောင့်ထဲပေါ်မှုတွေဆုံးဖြတ်ချက်ချမှုတွေလုပ်တဲ့အခါမှာဒီဥပမာရဲ့စဉ်းစားချက်အနေနဲ့ထည့်သွင်းစဉ်းစားချက်အနေနဲ့တွေးတောစရာလေးတစ်ခုလောက်ရာကောင်းရနိုင်လောက်မယ်အကျိုးဖြစ်ကောင်းဖြစ်နိုင်လောက်မယ်ဆိုတဲ့အချက်လေးပေါ့လေနော်အဲ့ဒါလေးပါဟုတ်ဆိုတော့ဒီရှားရော့တိုက်ပွဲနဲ့ပတ်သက်တဲ့စာအုပ်ထွက်လာဖို့အတွက်ဆိုရင်ဒီနေ့စဉ်မတန်းကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့အဲ့နေ့စဉ်မတန်းတွေထဲမှာအခုထိရောပွဲပေါ့နော်စိတ်ထဲမှာအမတ်တရဖြစ်သွားတဲ့အခိုက်အတန့်ရှိလို့ရှိရင်ရောဆရာမပြန်ပြီးတော့ဒါမျှဝေပေးလို့ရမလားခင်ဗျအမတ်တရကတော့အများကြီးပဲပေါ့နော်အမတ်တရဆိုရင်တော့ကောင်းတဲ့အမှတ်တရတော့မဟုတ်ဘူးပေါ့လေနော်ကိုအမြဲတမ်းဒီရှားရော့ဟွာဆိုအမြဲတမ်းအမှတ်ရနေတဲ့ဟာပါလဲဆိုတော့အဲ့ဒီ February 9ရက်ကနေပြီးတော့မှ10ရက်အတွင်းပေါ့နော်2024 February 9ရက်ကနေ10ရက်အတွင်းအဲ့ဒီအတွင်းမှာတိုက်ပွဲအသေးတစ်ခုဖြစ်တယ်ပေါ့ရှားရော့မြို့အနီးနားမှာပဲကက်ရအနီးနားရှားရော့မြို့နယ်နမိတ်ထဲမှာပဲပေါ့နော်အဲ့လိုဆိုတော့အဲ့ဒါကဘာလဲဆိုတော့ဟိုဘက်ကစစ်ကောင်စီဘက်ကနေပြီးတော့မှသူတို့စစ်ကူပို့တယ်စစ်ကူပို့တော့ Husky နဲ့လာပို့ရပေါ့နော်လာချတယ်စစ်ကူအဲ့သူတို့လာချတဲ့နေရာကကြတော့ကျမတို့ရှားရော့မြို့ကစစ်ဆောင်နေယာယီစစ်ဆောင်နေကြတဲ့တောင်ယာစခန်းနေရာမှာတောင်ယာတွေနေရာမှာပေါ့နော်အဲ့လိုတောင်ယာတဲတွေပေါ့နော်သူတို့ကအဲ့နားမှာစစ်ဆောင်တယ်အဲ့နေရာနားမှာကိုပဲစစ်ကောင်စီဘက်ကစစ်အင်အားလာချတဲ့ဟာကိုဒီဘက်ကဒေါ်လာရေးတပ်ဖွဲ့တွေကနေအဲ့အင်အားကိုသွားဖြတ်ရတယ်ပေါ့လေနော်သွားဖြတ်အဲ့ဒီအချိန်မှာဟိုဘက်စစ်ကောင်စီဘက်ကနေခုနစစ်ဆောင်နေတဲ့ဒီဒေသခံရွာသူရွာသားတွေကိုသူတို့ကစစ်နေလူသားတိုင်းအနေနဲ့သူတို့ကခေါ်သွားတယ်အဲ့လိုဆိုတော့ဒီဘက်ကဒေါ်လာရေးတပ်ဖွဲ့တွေကလိုက်လာတယ်ဒီဘက်ကဟိုဘက်စစ်ကောင်စီကဒီအရက်သားတွေကိုလူသားတိုင်းအနေနဲ့ခေါ်သွားတယ်ပေါ့နော်ဒီဘက်ကဒေါ်လာရေးတပ်ဖွဲ့ရှေ့ဆက်လက်တိုးလို့မရဒီဘက်ကဒီအရက်သားတွေတစားကန်လောက်ခံထားတဲ့အရက်သားတွေကလည်းကြောက်လန့်တကြားဖြစ်ဟိုဘက်ကစစ်ကောင်စီဘက်ကလည်းသူတို့ဘာလို့ရမှန်းမသိအဲ့လိုအနေထားကြီးလက်ခဲတင်းနေနေထားပြီပေါ့နော်အဲ့ဒါကို
အဲ့ဒီအခြေအနေမှာအဲ့ခုနဒီအရက်သားတွေကအသက်ခံလိုက်ရတယ်တယောက်ကထွက်ပြေးလွတ်မြောက်တယ်အသက်ခံရတဲ့အထက်မှာအမျိုးသမီးတွေကလေးသူငယ်တွေတကြီးရွယ်တွေပါတယ်ပြီးတော့ကိုဝင်ဆောင်တဲ့မိခင်လည်းပါတယ်ဘိုက်ထဲမှာကလေးရှိရပေါ့လေနော်သူတို့အသက်ခံရတယ်အဲ့လိုဆိုတော့အဲ့ဒီအဖြစ်ပြက်ကိုဒီစစ်ကောင်စီရဲ့ဒီဟာကိုနောက်ကနေသွားပြီးတော့ဖြတ်တဲ့ဒီတော်လိုင်းရေးတပ်ဖွဲ့တွေကသူတို့ပြန်ရောက်တော့ပြန်ပြောပြရပါတော့သူတို့ပြောပြတာကိုသိရတယ်ပြီးတော့နောက်တစ်ခုကအဲ့ဒီစစ်ကောင်စီတပ်သားတွေသူတို့စစ်ကောင်စီကသူတို့လူသားတိုင်းခေါ်သွားတဲ့အထက်လွတ်သွားတဲ့တယောက်ပေါ့နော်ထွက်ပြေးလွတ်မြောက်လာတဲ့တယောက်ကိုကျွန်မကိုယ်တိုင်အင်တာဗျူးဖြစ်တယ်ခွင့်တောင်းပြီးတော့တပ်ပုံလည်းရိုက်ဖြစ်တယ်ပေါ့လေနော်သူပြောပြတာတွေကလည်းအသေးစိတ်ပြန်သိရတယ်ပေါ့လေနော်အဲ့ဒီဟာကိုပြန်ကြားသိရတဲ့ရက်ပေါ့နော်အဲ့ဒီရက်တပြိုင်နက်တည်းမှာလည်းဘာတွေကြားရလဲဆိုတော့ကျမတို့ဒီတော့ CE ပေါ့နော်ဒီကရင်နီမှာအဲ့ရွာမှာစစ်ကောင်စီကဒီလေချောင်းတိုက်ခိုက်တယ်ပေါ့နော်ဒီစာတင်ချောင်းအဲ့ဒီကလေးတွေစုံးတယ်ကလေးတွေတည်ရပေါ့နော်အဲ့လိုဆိုတော့ဒီအဖြစ်ပြက်တွေကလေကလေးတွေမြူသမီးတွေအဲ့လိုမျိုးအကုန်လုံးအဲ့လိုတေးချနေရတဲ့ဟာကိုကြားရတဲ့ information ကအရန်ကိုများတာပေါ့နော်မချိမဆန့်အဲ့လိုမျိုးတပြိုင်နက်တည်းမှာရတဲ့ဟာမျိုးဆိုတော့စိတ်ကလုံးဝအဆင်ဘယ်သူမှအဆင်မပြေဘူးကျမလည်းအဆင်မပြေဘူးကိုတငယ်ချင်းမိတ်ဆွေအဲ့မှာရှိရဲဘော်ရဲဘက်တွေကဘယ်သူမှအဆင်မပြေဘူးပေါ့နော်အဲ့လိုဆိုတော့သူတို့ဆိုရင်စစ်တောင်မတိုက်ချင်တော့ဘူးပေါ့နော်သူတို့ပြောရဲပေါ့နော်ဘာလို့ဆိုတော့အဲ့လိုတစားခံနေရတပြည်သူတွေကတစားခံလောက်ခံရတယ်တတ်ခံရတယ်အဲ့လိုမျိုးကြီးဆိုတော့အဲ့ဒီတုန်းကခိုက်တန်းကတော့ကိုအမြဲတမ်းမှတ်ရနေရပေါ့နော်နောက်ထပ်အဲ့လိုမျိုးအမတ်တရခေါင်းထဲမှာ image ပုံရိပ်အနေနဲ့ကြံနေတဲ့ဟာကကြတော့အဲ့ဒီအခုစာအုပ်ကြော်ညာတဲ့ poster ဟာလေးပေါ့နော်အဲ့ poster ဟာဆိုရင်လမ်းဘေးမှာကားလေးထိုးနေတဲ့ဟာလိုမျိုးတွေ့ရမယ်ပေါ့နော်အဲ့ဒါကကြတော့ Shadow Mission မစခင်လွန်ခဲ့တဲ့တစ်နှစ်လောက်ကပေါ့နော်အဲ့ဒီမှာဒီဘက်ကတော်လိုင်းရဲဘော်တွေ KNDF တပ်ရင်းခွန်နဲ့ KA အဲ့ဒီသူတို့တော်လိုင်းရဲဘော်တွေကိုဟိုဘက်စစ်ကောင်စီဘက်ကနေပြီးတော့မှ ambush ပေါ့နော်ခြုံခိုတိုက်ခိုက်ပြီးတော့မှအဲ့နေရာမှာခြုံခိုတိုက်ပြီးတော့မှရဲဘော်တွေကြာသွားတဲ့နေရာပေါ့နော်အဲ့ဒီကားကလည်းအခုချိန်ဒီအဲ့လမ်းဘေးမှာအဲ့လိုမျိုးလေးပဲ memory ရဲ့အနေနဲ့ထားတာပေါ့လေနော်အဲ့လိုဆိုတော့အဲ့မြင်ကွင်းကတော့အခုချိန်ဒီမျိုးလုံးထဲမှာမပြောက်ဘူးပေါ့နော်ဘာလို့ဆိုအရင်ဖြက်ကာလတုန်းကလည်းဒီလိုမျိုးကျမတို့မှတ်ဉာဏ်ထဲမှာစွဲနေရအများကြီးပဲလေနော်အဲ့ဒီတုန်းကမီးရှို့ခံရတဲ့ရွာတွေဆိုရင်အိမ်တိုင်ဟောင်းတွေအဲ့လိုဟာမျိုးအတူအဆတွေရှိသေးတယ်အဲ့လို memory ရတယ်ပြီးတော့ခုနလိုမျိုးအသက်ခံရပြီးတော့မှကားကမှန်နေကွဲပြီးလမ်းဘေးမှာဒီတိုင်းပဲကျမတို့ဒီအမှတ်တညာကိုမဖြောက်ချင်ဘူးပေါ့နော်အဲ့ဒီအတွက်ဒီတိုင်းပဲဆက်ထားတယ်ပေါ့နော်အဲ့လိုဆိုတော့ကျမတို့မှာတခါကြီးကျရင်အဲ့လိုမျိုးမကောင်းလေးမှတ်ညံနေထဲမှာကျမတို့တင်ထားရတဲ့အရာတွေကကျမတို့အတွက်ကောင်းတဲ့အရာတွေမှမဟုတ်ဘူးအဲ့လိုမျိုးနာကျင်စေတဲ့အရာတွေလည်းတင်ထားတယ်နာကျင်စေမဲ့တိနဲ့ဟိုတမင်စကားကိုဆက်တင်ထားတာပေါ့နော်အဲ့လိုဆိုတော့အဲ့ဒီဟာတွေကိုအဲ့လူတွေရဲ့အဲ့ဒီတာမှနေကြတဲ့သူတွေရဲ့နာကျင်နေတဲ့ဟာကြီးကိုဆက်ပြီးတည်ဆောင်သွားဆက်ပြီးထိန်းထားဆက်ပြီးသူတို့keep လုပ်ထားပေါ့နော်အဲ့ဒါကြီးကိုတပိုက်နဲ့ဖတ်တွယ်ထားရတဲ့သူတို့ရဲ့နာကျင်မှုခံစားရမှုအဲ့ဒါကိုအဲ့ပုံကကျွန်မတို့အမြဲတမ်းသတိပေးရပေါ့နော်ဟုတ်ကဲ့ဆရာမနောက်တစ်ခုကကြတော့လေဒီ mission တစ်ခုကြားမှာရှိတဲ့တော်လိုင်းရဲဘော်တွေစိတ်ချမ်းသာရေးခြေနေပေါ့နော်ဆိုတော့mission တွေကတကယ်ပဲအသက်သွေးချွေးနေရင်းရတာကိုဘေးကရဲဘော်ကဒီနေ့တွေးခဲ့ရပြီးတော့နောက်နေ့မှာမရှိတော့တာဖြစ်နိုင်တယ်ပြီးတော့ဒါမှမဟုတ်လည်းဒဏ်ရာရသွားတာဖြစ်နိုင်တယ်ပြီးတော့ခုနကဆရာမပြောသလိုပဲဒီအပြစ်မဲ့ပြည်သူရဲ့အသက်ခံရတာကိုတကယ်ကိုမျက်ဝါးထင်နေမြင်တွေ့လိုက်တဲ့ခတ်တယ်နေရှိတယ်ပေါ့နော်ဆိုတော့ဒီလိုခြေနေတွေမှာဒီရဲဘော်တွေစိတ်ကြမ်းမာရေးခြေနေနဲ့ပတ်သက်ပြီးတော့ဆရာမတွေးမိသလောက်ဆိုရင်ဘာတွေဖြစ်မလဲပြီးတော့သူတို့ဘယ်လိုပြန်ပြီးတော့ healing လုပ်ကြလဲပေါ့နော်ဆိုတော့အဲ့လေးဆရာမမျှဝေပေးလို့ရမလားခင်ဗျဘယ်လိုပြန်ပြီးတော့ healing လုပ်လဲဆိုတော့အဲ့လိုမျိုးကျမတို့မှာရေရာတိကျမရှိဘူးဒီရေရာတိကျမရှိဘူးဒီလိုမျိုးပဲကြုံလာတဲ့ဟာကိုအဆိုးပဲကြုံလာလားအကောင်းပဲကြုံလာလားလက်ခံဖို့ကလွဲလို့တခြားရွေးချယ်စရာမရှိဘူးဆိုတော့အခြေအနေမှာကျမတို့အကုန်လုံးအတူတူရှိရပေါ့နော်အဲ့လိုဆိုတော့ကျမတို့ဝမ်းသာစရာရှင်လဲကျမတို့အကုန်လုံးစိတ်လို့ကိုယ်လို့ជីနဲ့ဝမ်းသာကြတယ်ခံစားစရာတွေနာကျင်စရာတွေရှိရဆိုရင်လဲဒါဒီရှောင်လွဲလို့မရတဲ့အရာဆိုတော့ဒီစိတ်ပိုင်းဖြတ်မှု
မျိုးနဲ့ပဲကျမတို့ဖြတ်တန်းနိုင်တယ်ပေါ့နော်ရဲဘော်တွေအဲ့လိုဆိုတော့အစီအစဉ်ထူးထွေတော့မရှိဘူးဘယ်လိုမျိုးလေးသတိထားမိရလေးရှိလဲဆိုတော့ mission တစ်ခုမထွက်ခင်ဆိုရင်ကျမတို့စားကြတောက်ကြရပေါ့လေနော် mission တစ်ခုမထွက်ခင်ဆိုရင်ကျမတို့အတူတူဝိုင်းဖွဲ့ပြီးတော့မှကျမတို့ဝက်ပေါ်လားအမဲပေါ်လားဒီဝက်တစ်ကောင်လောက်ပေါ်ပြီးတော့မှအတူတူဝဝလင်းစားကြတယ်တောက်ကြတယ်ပြောကြပါကြရီကြမောကြစကားတွေပြောကြဝဝလင်းစားတောက်ကြအဲ့လိုမျိုးလေးဟွာပြီးတော့မှကျွန်တော်ရှီရန် mission အဲ့လိုမျိုးထွက်ကြတယ်ရှီရန် mission ထွက်တဲ့အခါမှာဆိုရင်လည်းစိတ်ပိုင်းဖြတ်မှုနဲ့ပေါ့နော်ငါတို့ဒီဒါကိုနိုင်မယ်ယုံကြည်လို့တိုက်တာပေါ့နော်မနိုင်ဘူးဆိုရင်စကြရမတိုက်ဘူးဆိုတော့ဟိုစိတ်ပိုင်းဖြတ်မှုပေါ့နော်အဲ့ဒါနဲ့ပဲသူတို့သွားကြတာပေါ့လေနော်ခံစားမိတာကပေါ့နော်ခံစားမိတာကဘာလဲဆိုတော့ကိုရိုင်းလဲသူတို့နဲ့တူရှည်တန်းလိုက်သွားတဲ့အခါမှာကိုကပြင်ပကလူတယောက်အနေနဲ့ဓပုံရိုက်မဲ့လူတယောက်အနေနဲ့ကျွန်မကလိုက်သွားဖြစ်ခဲ့တာမဟုတ်ဘူးပေါ့နော်ဓပုံရိုက်မယ်ဆိုဓပုံရိုက်ချင်လို့သွားတယ်ဆိုတာတော့ဟုတ်တယ်ဆိုပေမဲ့လည်းပေါ့နော်ကျွန်မဒီနေရာဒေတာကိုတည်တယ်ဒီနေရာဒေတာကလူတွေနဲ့ပြန်တွေ့ကျင်တယ်ဒီနေရာဒေတာအတွက်ကျွန်တော်တို့ပြန်တိုက်ပွဲဝင်တဲ့ဟာမှာကျွန်မအတူတူဖြတ်တန်းကျင်တယ်ကိုယ်တိုင်မြင်တွေ့ကြားနာပြီးတော့မှကျွန်မသိမှုတစ်ခုကိုကျွန်မကျွန်မရကျင်တယ်ပေါ့လေနော်အဲ့ဒါကြောင့်သွားတာဖြစ်တယ်အဲ့လို့ဆိုတော့သွားတဲ့အခါမှာလဲကိုကရဲဘော်တယောက်စိတ်ဓာတ်ရဲဘော်တယောက်လိုမျိုးပဲစိတ်ကူးမှရှိနေဆိုတာမျိုးသတိထားမိရပေါ့နော်အဲ့လို့ဆိုတော့ကျွန်မကိုရဲဘော်တွေမှာကောကျွန်မကိုယ်တိုင်မှာကောကျွန်မတို့ရဲ့အဲ့ mission ထွက်တော့စိတ်ပိုင်းဖြတ်မှုအဲ့လိုမျိုးဟိုဟာလေရှည်တန်းသွားပြီဆိုရင်ခန်းစားချက်ကကျွန်တော်အရန်ရှင်းတယ်ရှင်ချင်းနဲ့တေချင်းနဲ့နှစ်ခုပဲရှိရကျွန်တော်တို့မှာလေအဲ့လိုဆိုတော့မသွားခင်ကလေးကကို့မှာလှုပ်စရာကင်စရာရှိတာတွေနောက်ဆန်တင်းစရာရှိအကုန်ဖြတ်ပြီးထားခဲ့ရကျွန်မတို့အကုန်လှုပ်စရာတွေတခြားအကုန်ဖြတ်ထားခဲ့ရဘာဖြစ်လို့လဲဆိုတော့တင်မယ်ဒါမှမဟုတ်ရှင်မယ်ဒီနှစ်ခုပဲရှိတဲ့အတွက်အဲ့အတွက်အားလုံးကိုဟိုဟာလေပြင်ဆင်ပြီးတော့တုံညအဆင့်ကနေပြီးတော့မှစတာပေါ့လေနော်0ကနေပြီးတော့စတဲ့စိတ်ရှင်းလင်းမှုစိတ်ပိုင်းဖြတ်မှုနဲ့ဟိုဟာသွားဖြစ်တယ်ပေါ့လေနော်အဲ့ဒီအခြေအနေကရဲဘော်တိုင်းဒီရှည်တန်းထွက်တာရဲဘော်တိုင်းဒီအဲ့လိုအခြေအနေပဲလို့အဲ့လိုစိတ်ပိုင်းဖြတ်မှုအခြေအနေလို့ကျွန်မနားလည်မိတယ်ခံစားမိတယ်ချိတ်ဆက်မိတယ်ပေါ့နော်သူတို့နဲ့အတူတူအဲ့ဒါကလည်းကျမတို့ကိုကြုံလာစေမဲ့အခြေအနေတွေကိုအကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေလက်ခံနိုင်အောင်ထွေးပွေ့နိုင်အောင်ပေါ့နော်ပြင်ဆင်ပေးတဲ့အရာတစ်ခုလို့ကျမမြင်တယ်ပေါ့လေနော်ဒီကျမတို့တိုက်ပွဲကာလပြီးသွားတဲ့အခါမှာဆိုရင်လည်းကျမတို့ပျော်ရွှင်ရွှင်နဲ့ပြန်ပြီး gathering လုပ်ကြတယ်အောင်ပွဲခံတယ်ဝဝလင်းစားတယ်တောက်တယ်ဟိုဟာပြန်ပြီးပျော်ပပအောင်ပွဲခံကြရတယ်ပေါ့လေနော်အဲ့ဒါကပဲကျမတို့ရဲ့ဒီစိတ်ပိုင်းဆိုင်ရာပြန်ကူစားတဲ့အခြေအနေပဲပေါ့လေနော်အဲ့လိုဆိုတော့ဂျားထဲမှာကိုယ့်ရဲ့တငယ်ချင်းမိတ်ဆွေတွေကြာရှုံးတယ်ထိကြိုက်တန်ရရတယ်အဝဲနေတာပေါ့ဒါပေမဲ့လည်းဒါဒီလက်ခံရမယ့်အရာတစ်ခုဆိုတော့စိတ်ပြင်ဆင်မှုမျိုးဟိုကျွန်မကတခြားပေးထားချက်မရှိဘူးဒါဒီကျမတို့ရဲ့ပေးထားချက်ပဲပေါ့နော်ဟုတ်လက်နက်ကင်တိုက်ပွဲဝင်နေတဲ့အချိန်မှာအဲ့လိုခုနဆရာမပြောသွားတဲ့ဒီစိတ်ပိုင်းဖြတ်မှုတို့စိတ်ပြင်ဆင်မှုတို့ကတော်တော်လေးအရေးပါတယ်ပေါ့နော်ဆိုတော့ကိုမဟုတ်လဲဘေးကတယောက်ကတိုက်ပွဲထဲမှာကြာသွားနိုင်တယ်ပြည့်မဲ့ပြည်သူတွေတက်ဖြတ်ခံရတော့လဲကျွန်တော်အချိန်အနေအများမြင်နေရတာမျိုးရှိနိုင်တယ်ပေါ့နော်ဆိုတော့ဒီအချိန်လေးမှာဒီတော်လိုင်းရဲဘော်တွေရဲ့စိတ်ချမ်းသာရေးအချိန်တွေကဟိုခုနပြောတဲ့စိတ်ပိုင်းဖြတ်မှုပြင်ဆင်မှုနဲ့ပဲကျွန်တော်ဆက်သွားကြရတာပေါ့နော်ဆိုတော့အဲ့မှာတစ်ဆက်တည်းစိတ်ဝင်စားမိတာဒီ mission တွေမှာဟိုဒီလက်နက်ကင်တက်တွေရဲ့ခေါင်းဆောင်တွေရဲ့အခန့်ကဏ္ဍလေးတအားရေးပါတယ်လို့မြင်တယ်ပေါ့နော်ဆိုတော့ကိုလောက်ငယ်သားတွေစိတ်တက်ကြနေရင်တို့ဘယ်လိုဆွဲတင်ကြမလဲဆိုတော့စဉ်းစားကြရမယ်ပြီးတော့ကိုလောက်ငယ်သားတွေစီကံသေဝတ်နိုင်ဖို့ပြီး mission တိုင်းအတိအကျလိုက်နိုင်ဖို့စတဲ့ခေါင်းဆောင်မှုနဲ့ပတ်သက်လို့ဆရာမဘယ်လိုကြုံတွေ့မြင်မိတာရှိတယ်ခင်ဗျအဓိကခေါင်းဆောင်မှုအရန်ရေးကြီးရပေါ့နော်ခေါင်းဆောင်မှုအရန်ရေးကြီးရအဲ့လိုဆိုတော့ဒီကျမတို့ခေါင်းဆောင်မှုဆိုတဲ့နေရာမှာလေဒီခေါင်းဆောင်နဲ့သူနဲ့အတူတူလိုက်ပါလှုပ်ဆောင်မဲ့ဒီရဲဘော်ရဲဘက်ပေါ့နော်ရဲဘော်ရဲဘက်တွေကဒီခေါင်းဆောင်ပေါ်မှာဘယ်လောက်ထိယုံကြည်မှုသူတို့ထားလဲဆိုတဲ့အရာပေါ့နော်အဲ့ဒါအရေးကြီးရယ်အဲ့ဒီဟာကဘယ်ပေါ်မှာအခြေခံတဲ့အကြောင်းရင်းတွေအများကြီးရှိမယ်ပေါ့လေနော်ဒါပေမဲ့ကျွန်မသတိပြုမိတဲ့အချက်တစ်ခုကကြတော့ဗာလဲဆိုတော့ခေါင်းဆောင်လုပ်တဲ့သူကသူ့ရဲ့ဆုံးဖြတ်ချက်ချတဲ့ဘယ်ကိစ္စမှမဆိုပေါ့နော်သူဘယ်ပေါ်မှာအခြေခံစဉ်းစားတယ်လဲပေါ့နော်အဲ့ဒါအရေးကြီးရယ်အဓိကကျွန်မဟိုမှာကျွန်မကြုံတွေ့ရတဲ့ဟာတော့ခေါင်းဆောင်လုပ်တဲ့သူတွေဒီသူတို့အခြေခံစဉ်းစားတဲ့အချက်ကဘာလဲဆိုတော့သူတို့ရဲဘော်ရဲဘက်တွေအထိမနာရေး
အဲ့လိုဆိုရဲဘော်ရဲဘက်တွေဟိုထိခိုက်ဆုံးရှုံးမှုနည်းနိုင်သမျှနည်းပြီးတော့မှဒီအချိန်တူတူအတွင်းမှာအောင်ပွဲခံနိုင်ဖို့ဒါဒီသူတို့ရဲ့ရည်ရွယ်ချက်အောင်ပွဲခံနိုင်ဖို့တခုတည်းရည်ရွယ်ချက်ထားလို့မရဘူးဆိုတော့စဉ်းစားချက်မျိုးသူတို့စီမှာတွေ့ရအဲ့လိုဆိုတော့အောင်ပွဲလည်းခံနိုင်ရမယ်အဲ့ဒီအောင်ပွဲကိုရယူတဲ့နီးနာမှာရဲဘော်ကိုယ့်ရဲ့ရဲဘော်ရဲဘက်တွေအထိကိုက်နဲနိုင်သမျှအနည်းဆုံးဖြစ်ရမယ်ဆိုတဲ့ဟာပေါ့လေနော်အဲ့ဒီပုံမှာအခြေခံဆုံးဖြတ်ကြအဲ့လိုဆုံးဖြတ်ဒီကောင်းဆောင်ဒီလိုဆုံးဖြတ်တဲ့သူဆိုတဲ့ယုံကြည်မှုမျိုးပေါ့နော်အဲ့လိုယုံကြည်မှုမျိုးကိုသူ့ရဲ့ရဲဘော်ရဲဘက်နောက်လိုက်နောက်ပါတွေကသူတို့ရှိတယ်ဆိုရင်သူတို့ရဲ့လှုပ်ဆောင်မှုတည်ဟိုဟာလေဘာခက်ခဲပဲကြုံသူတို့လုံနိုင်သွားတယ်လုံနိုင်တယ်ပေါ့နော်အဲ့လိုဆိုတော့ခေါင်းဆောင်မှုအရန်ရေးကြီးရယ်သူတို့ခေါင်းဆောင်နဲ့သူတို့အတူတူလှုပ်တဲ့သူတွေရဲ့အပြန်လည်နားလည်မှုယုံကြည်မှုအဲ့ဒါကလည်းတိုက်ပွဲအောင်မြင်မှုအတွက်အရေးကြီးဆုံးသောအရာတစ်ခုလို့ကျွန်မမြင်တယ်ပေါ့လေနော်ပြီးတော့နောက်တစ်ခုကခေါင်းဆောင်လှုပ်တဲ့သူတွေကသူတို့ဘလိုမျိုးသောကျင့်ဝတ်တွေစန်တန်ဘိုးတွေနဲ့သူတို့ရဲ့ရဲဘော်ရဲဘက်တွေလှုပ်ဖို့ကိုင်ဘက်တွေကိုထိန်းချောင်းတယ်လေပေါ့နော်အဲ့ဒါကလည်းအရင်ရေးကြီးရယ်ခေါင်းဆောင်လှုပ်တဲ့သူကတလွဲတွေလှုပ်ပြရင်သူနောက်လိုက်နောက်ပါလဲတလွဲလိုက်လှုပ်မှာပဲသူတော့အဲ့လိုလှုပ်သေးရပဲလေငါတို့လည်းလှုပ်မှာပေါ့ဆိုတာမျိုးအဲ့ဆိုဘလို့မှအပြန်လည်ထိန်းချောင်းလို့ရမှာမဟုတ်ဘူးပေါ့နော်အဲ့လိုဆိုတော့အဲ့ဒီခေါင်းဆောင်လှုပ်တဲ့သူကဘလို့သူ့ရဲ့စန်တန်မှုအခြေခံတွေကဘာတွေရှိလဲအဲ့ဒီဟာတွေကိုသူဘလို့ထိန်းချောင်းတယ်လဲပေါ့နော်သူကိုယ်သူကဘလို့စောင့်ထိန်းလဲပေါ့နော်သူများကဘလို့ထိန်းချောင်းလဲပေါ့နော်အဲ့ဒီဟာကအရင်ရေးကြည့်ရလို့ကျွန်မယူဆရပါတော့ဟုတ်ကဲ့ဆိုတော့ဒီ Charlotte တိုက်ပွဲရဲ့ D-Day လို့ပြောလို့ရမယ်နောက်ဆုံး viewer ကုန်းကိုသိမ့်ပိုက်တဲ့တိုက်ပွဲဖြစ်စဉ်ပေါ့နော်ဆိုတော့အဲ့နဲ့ပတ်သက်ပြီးတော့ဆရာမတွေ့မြင်ခဲ့ရတဲ့အကြမ်းများပြင်မျှဝေပေးပါအောင်ဗျာ viewer ကုန်းသိမ်းတဲ့နေ့ရကြတော့ကျမတို့အဲ့ဒီ February 12ရက်နေ့ပေါ့နော်သူရက်စွဲတွေအဲ့ Charlotte Mission လုပ်တဲ့ရက်စွဲတွေမှာကတမိုင်းချောင်းတော်လန်ရေးတမိုင်း Green တော်လန်ရေးတမိုင်းရဲ့ဇက်ကြောင်းတွေရက်စွဲတွေမှာရှိနေပေါ့နော်အဲ့လိုဆိုတော့Charlotte Mission စပြီးတော့ထွက်တာကဇန်နဝါရီ10ရက်နေ့ဆိုပေမဲ့ထိတွေ့စပြီးတော့တိုက်ပွဲစပြီးပြစ်ခတ်တာထိတွေ့စတာပွဲစပြီးဆိုတဲ့ရက်ဒီဇန်နဝါရီ15ရက်နေ့ပေါ့နော်ဘယ်ရက်မှာတော့ဖြင့်တနက်စဖောက်မယ်ဆိုတော့ရက်ရွေးချယ်တဲ့ရက်ဒီဇန်နဝါရီ15ရက်နေ့အဲဒီ15ရက်နေ့ဒီဘယ်ရက်လဲဆိုတော့ဒီကရင်နီပြည်ကိုကရားပြည်နယ်ဆိုပြီးတော့မှဦးနုလက်ထက်မှာဒီနာမည်ပြောင်းလဲလိုက်တဲ့နေ့ပေါ့နော်တမိုင်းကိုဒီဇက်ကြောင်းတွေကိုတည်တဲ့သူတွေအနေနဲ့ကတော့သူတို့ကဒါဒီကရင်နီဒီကိုပိုင်ချုပ်ချအာဏာနဲ့လွတ်လပ်တဲ့ကရင်နီပြည်ဒီမြန်မာပြည်တော်စုရဲ့အောက်ထဲမှာသွတ်သွင်းခံရတဲ့နေ့ဆိုပြီးတော့မှမှတ်ယူရပေါ့နော်တကယ်တော့ကရင်နီပြည်ဒီမြန်မာပြည်နယ်နမိတ်နဲ့ထိုင်းနယ်နမိတ်ကြားတဲ့ကကိုပိုင်ချုပ်ချအာဏာနဲ့လွတ်လပ်တဲ့နိုင်ငံအနေနဲ့တမိုင်းချောင်းအနေနဲ့တည်ရှိခဲ့တာဖြစ်တယ်ပေါ့နော်အဲ့လိုဆိုတော့အဲ့ဒီရက်ကိုတေချာမှတ်ထားတယ်အဲ့ဒီရက်မှာတနက်စဖောက်တယ်ငါလို့ဆိုတော့ပြီးတော့နောက်ထပ်တစ်ခုကတိုက်ပွဲအပိသက်သိန်းတဲ့နေ့သိန်းတဲ့နေ့ဒီ February 12ရက်နေ့ February 12ရက်နေ့ဒီပြည်အောင်စုနေ့လို့ကျွန်တော်တို့သိကြရတယ်ပေါ့နော်အဲ့လိုဆိုအဲ့ရက်ကိုရွေးတယ်သူတို့အဲ့ဒီ viewer ကုန်းသိန်းတဲ့ February 12ရက်နေ့ပေါ့နော်အဲ့ဒီ12ရက်နေ့မှာကျမတို့မနက်အစောကြီးဒီစသိမ်းဖို့ပြင်ထားတာရှိရပေါ့နော်ပြင်ထားတယ်ဒါပေမဲ့17ရက်နေ့ညတကောင်မှာတည်းကထိတွေ့ရစဖြစ်တာပေါ့လေနော်အဲဆိုပြင်တူမှန်းထားတဲ့ပူစောဖြစ်တာပေါ့ဘာဖြစ်လို့ဆိုတော့အဲ့ညမှာကဒီ viewer ကုန်းဒီစစ်ကောင်စီတပ်တွေခြေကုပ်ယူတဲ့ viewer ကုန်းကနေပြီးတော့မှစစ်ကောင်စီတပ်သားတွေကသူတို့ကညဘက်ရေစင်းခတ်တယ်အဲ့ဒီဂုံရဲ့အောက်မှာရှိရမိတက်မှာသူတို့ရေစင်းခတ်တယ်အဲ့ဒီနောက်မှာမနေ့ပြန်မနေ့တိုက်ပွဲဖော်တော့မယ်ဆိုတော့ဒီရဲဘော်ဒီဘက်တော်လင်းရဲဘော်တွေကနေရာအကုန်ယူထားပြီးသားလေအဲ့လိုဆိုတော့ဟိုဘက်ကရေစင်းခတ်တာနဲ့တော်လင်းရဲဘော်တွေနေရာယူထားတဲ့နေရာနဲ့အဲ့လိုနိုင်ရန်လောက်ပဲခြားတော့အဲ့မှာစပြီးတော့ထိတွေ့ဖြစ်တာပေါ့လေနော်တိသွားပေါ့ဒီဘက်မှာဒေါ်လာရဲဘော်ရှိရဟိုဘက်ကလူတွေလာရဆိုအဲ့မှာတိသွားကြပြီအဲ့မှာထိတွေ့ဖြစ်တယ်ဖြစ်တော့အဲ့ညတကောင်ကလေးကနေစားလိုက်တဲ့ဟာဒီနောက် February 12ရက်နေ့မနေ့တနေ့ကုန်တော့လျှောက်သွားတာပေါ့လေနော်တိုက်ပွဲပြီးတာကတော့ပြီးပြတ်တာကတော့ဂုံးကိုသိမ်းလိုက်နိုင်သွားတာကတော့
အဲ့ဒီမနက်မှာတယ်မယ်မြန်တယ်အဲ့လိုဆိုတော့9နာရီလောက်နဲ့9နာရီ10နာရီလောက်နဲ့အကုန်ပြီးပြီပေါ့လေနော်ဒါပေမဲ့တခြားကိစ္စဝိစ္စတွေလုပ်ရင်းနဲ့နေ့လယ်3နာရီလောက်မှာကျမတို့နေ့လယ်3နာရီလောက်မှာအကုန်လုံးကျမတို့အနာယူကြပြီထမင်းစားကြပြီပေါ့လေနော်အကုန်လုံးပြီးသွားတယ်ပေါ့အဲ့လိုဆိုတော့တိန်းနာကတော့ရမ်းမြန်တယ်ဝုံနိုင်ခွန်းအဲ့လိုမျိုးပဲဒါပေမဲ့အဲ့လိုမျိုးတိန်းလို့ရပါမလားဆိုတဲ့ဟာကြီးကိုလိတ်ခဲတင်းတဲ့အခြေအနေကြီးကိုဖြတ်တန်းရတာကတော်တော်ခက်ခဲတယ်ပြီးတော့နောက်ထပ်တစ်ခုကအဲ့လိုမျိုးဝင်သိမ်းလိုက်ရတော့မလားဝင်မသိမ်းဘဲနဲ့သူတို့လက်နက်ချတဲ့အထိစောင့်မလားဆိုတဲ့ဟာကိုဆုံးဖြတ်ချက်ချရတာဒီတော်တော်ခက်တဲ့ကိစ္စလို့ကျွန်မမြင်တယ်ပေါ့နော်အဲ့လိုဆိုတော့ဒီခါလေးကြာရင်တိုက်လိုက်မယ်ဝင်လုံးလိုက်မယ်ဆိုတဲ့ဟာကဟိုလေစဉ်းစားလို့လွယ်ကောင်းလွယ်တယ်ဆိုတော့ညာလဲအခုဝင်လုံးလိုက်တော့မှလားဆိုတဲ့ဟာကိုဆုံးဖြတ်ချက်ချတဲ့ဟာကြတော့အရန်ခတ်တယ်ပေါ့လေနော်ဘာဖြစ်လို့ဆိုတော့အဲ့ဒီဟာမျိုးမှာဆိုရင်ဆုံးဖြတ်ချက်ချဖို့အတွက်ဆိုရင်ဥဆောင်တဲ့သူတွေကစဉ်းစားရတာကိုဘယ်လိုစဉ်းစားရလဲဆိုတော့ကိုဝင်လုံးလိုက်တဲ့အချိန်မှာများစစ်ကောင်စီဘက်ကလေရင်တွေကတောက်လျှောက်သူတို့စစ်ကောင်စီတပ်သားကောဒီဘက်ကတော်လိုင်းရဲဘော်အကုန်လုံးရောကြိတ်ပြီးတော့လေရင်နဲ့ပဲဒီဘာလို့ဆို point လေးကချင်းလေးလေဒီ view ကုန်းဖျားကုန်းက point လေးတစ်နေရာလေးကချင်းလေးအကုန်လေရင်နဲ့ချလိုက်ပြီးဆိုအကုန်ရောပြီးတော့ကြိတ်လိုက်လို့ရတယ်ပေါ့နော်အဲ့လိုဖြစ်မှာဆိုရင်နော်အဲ့လိုဖြစ်မှာဆိုရတဲ့အဲ့လိုဖြစ်ရင်ကိုယ့်ဘက်ကတော်လိုင်းရဲဘော်အထိကိုက်အပျက်စီးများမှာအဲ့လိုဝင်သိမ့်လိုက်တာတော့လွယ်တယ်အဲ့လိုအထီးကိုက်များမဲ့ဟာကိုလောက်ရမှာလားမလောက်ရဘူးလားဖြစ်နိုင်ခြေအပေါ်မှာဖြစ်နိုင်ခြေရှိလားမရှိဘူးလားလောက်တင်လားမလောက်တင်ဘူးလားအဲ့ဒါကိုစဉ်းစားရတာပေါ့လေနော်အဲ့ဒါခက်တာအဲ့ဒါကြောင့်မို့လို့ကျမတို့တခါလေကြာရင်ကျမစဉ်းစား reflection ရတာကပေါ့နော်ပြန်သုံးသပ်မိတာဆုံးဖြတ်ချက်ချခြင်းဒီတော်တော်ကိုဘယ်လိုခေါ်မလဲလေးနက်တဲ့အရာပဲပေါ့နော်ဒီစစ်တိုက်တဲ့ကိစ္စမှာပေါ့နော်အဲ့ဒါကိုမြင်မိတယ်ခေါင်းဆောင်တွေရဲ့အခန်းကဏ္ဍကိုလေးစားမိတယ်ပြီးတော့အတူတူတိုက်ကြတဲ့ရဲဘော်ရဲဘက်တွေသူတို့တွေရဲ့ဒီစိတ်ပိုင်းဖြတ်မှုသူတို့တွေရဲ့လှုပ်ဆောင်မှုပေါ့နော်အဲ့ဒါတွေကိုလည်းရန်လေးစားမိတယ်အဲ့လိုဆိုတော့တခါလေကြာရင်ကျမတို့တိုက်ပွဲကာလမှာဆိုရင်လေကိုကမြန်ပြီးမယ်လို့မှန်းထားပေမဲ့ကျမတို့မှန်းထားသလောက်မြန်မပြီးတာတွေကြာသွားတာတွေရှိရကျမတို့ဒီတစ်လအတွင်းမှာဆိုဂျားထဲမှာပွဲကအေးသွားတာပေါ့နော်ပွဲကအေးနေတာပေါ့နော်အဲ့လိုဟာမျိုးရှိရကိုကဖျားကုန်းကဂုံးပေါ်တက်သိမ်းရမလားမသိမ်းရဘူးလားရှိနေဂုံးပေါ်မှာရှိတဲ့သူဒီစစ်ကောင်စီတပ်သားတွေလက်နက်ချဖို့အကြိမ်ကြိမ်စော်ဩစီယုံပင်မဲ့လေသူတို့ကလက်နက်မချအဲ့လိုဆိုတော့တက်သိမ်းလိုက်ရင်လည်းအထီးကိုက်ဖြစ်မှာလဲအထီးကိုက်အပျက်စီးများမှာလဲဆိုရင်ကိုတော်လိုင်းရေးပေါ်တယ်အဲ့လိုဆိုတော့ဂျားထဲမှာကလည်းဒီစစ်ကောင်စီဘက်ကဒီစစ်ကူတွေနီးမျိုးစုံနဲ့လာပို့အဲ့ဒါကိုသွားဖြတ်ရဒီဘောလက်နဲ့ချအောင်လဲစောင့်ရဒါပေမဲ့အဲ့ဒီစောင့်တဲ့ဟာကြာသွားတော့ဤသွားတော့ရဲဘော်တွေကလည်းမဆောင်ကျင်တော့ကိုရီဆိုရင်လည်းဒီတိုင်းရွေးလာငါပြန်တော့မယ်အဲ့လိုမျိုးအများနဲ့ခဏဖြစ်တယ်လေပေါ့နော်အဲ့လိုမျိုးဆိုတော့အဲ့လိုမျိုးဤနေတဲ့အခိုက်တိုင်ဘာမှမသိတဲ့အခိုက်တိုင်ဘာဆက်ဖြစ်မလဲဘာဆက်လုပ်ရမလဲဆိုတဲ့ဟာကိုပြီးတော့ဘယ်လိုဆုံးဖြတ်ချက်ချရမလဲဆိုတဲ့ဟာကြီးကိုဘာမှလုပ်လို့မရတဲ့ unknown ပေါ့နော်တနည်းအားဖြင့်ပြောမယ်ဆိုရင်ဟိုဆရာတယောက်ရဲ့အသုံးနှုန်းယူသုံးရမယ်ဆိုရင်ဧကန်မဲ့အချင်းပေါ့နော်ဘာလို့ရမှမသိတော့တဲ့အခြေအနေအဲ့ဒါကြီးကြုံရအဲ့လိုဆိုတော့ပွဲဤတဲ့ဟာပေါ့နော်ဒီလက်ရှိတော်လန်ရေးမှာလည်းအဲ့လိုဟာရှိမှတယ်နော်ကျွန်တော်ဒီနွေဦးတော်လန်ရေးတစ်ခုလုံးလေးအဲ့လိုဆိုတော့ဒါပေမဲ့အဲ့ဒါဒီကြုံရမယ့်အရာပဲဒါပေမဲ့အဲ့မှာရက်ထားလို့မရဘူးပေါ့နော်အဲ့ဒီဤနေတဲ့ဘာမှမသိတဲ့အခြေအနေကနေပြီးတော့မှနောက်တစ်ဆင့်ဘယ်လိုတက်မလဲဒီနောက်တစ်ဆင့်ကိုဘယ်လိုတက်မှာလဲနောက်တစ်ဆင့်ဘာဆက်လုပ်မှာလဲဘာဆုံးဖြတ်မှာလဲဆိုတဲ့ဟာဒီတကယ်ကိုအရေးကြီးတဲ့အရာဖြစ်တယ်ပေါ့နော်ဟုတ်ကဲ့အဲ့လိုဆိုတော့ကျွန်တော်တို့လက်ရှိမြန်မာပြည်နေဦးတော်လိုင်းလက်ရှိအခြေအနေနဲ့ဆိုတော့လက်ရှိဒီပွဲအီတဲ့အခြေအနေလေးကျွန်တော်ပြောရမလားနော်အဲ့လိုဆိုတော့အီမာပဲလေဒီလိုပဲလေအဲ့လိုမျိုးတော့နေလို့တော့မရအောင်နောက်ဒါပေမဲ့အဲ့လိုဖြစ်တယ်ဆိုတာတဘာဝပဲဆိုတာတော့ကျွန်တော်လက်ခံကြည့်လို့ရတယ်ဒါပေမဲ့ခေါင်းဆောင်လုပ်တဲ့သူတွေအနေနဲ့အရေးကြီးတာကဘယ်လိုမျိုး move on လုပ်ဘယ်လိုမျိုးmove forward လုပ်မှာလဲအဲ့ဒါဒီအရေးကြီးဆုံးအရာဖြစ်တယ်ပေါ့နော်ဒီတိုင်းထားလို့မရအောင်ဒီလိုမျိုးမသိတဲ့အနေထားကြီးရော
လောလောဆယ်ဒီ new dollar ရလဲဒီ develop ဖြစ်နေတဲ့အချိန်တွေပေါ့နော်ဒီအချိန်တွေကိုကျွန်တော်ကြုံရတယ်ဒီအချိန်တွေကိုလည်းဆရာမခုနပြောတဲ့သင်ခန်းစာနဲ့ပဲဆိုလို့ရှိရင်ကျွန်တော်တို့ဒီခေါင်းဆောင်တွေပုံမှုတည်တာပေါ့နော်ခေါင်းဆောင်တွေကဒီအချိန်တွေကိုဘယ်လိုကြော်လွှားကြမလဲဆိုတာတွေးဆဖို့လိုတယ်ပေါ့နော်ဆိုတော့ဒါလေးကျွန်တော်သင်ခန်းစာရပါတယ်ဆိုတော့နောက်တစ်ခုကတော့စာအုပ်ကြောင်းပြန်ဆက်ရလို့ရှိရင်ခုနတိုက်ပွဲပြီးသွားတယ်ပေါ့နော်ဒီဗျူဟာကုန်းကိုလည်းကျွန်တော်တို့ဒီအောင်မြင်ပြီးသွားတဲ့အချိန်မှာဖန်ဆီးလိုက်ရတဲ့ဒီရန်သူတုံပန်းတွေရှိရပေါ့နော်ဒီတုံပန်းတွေနဲ့ပတ်သက်လို့ဆရာမတွေးဆုံမိမြန်ဖြစ်ခဲ့တာမျိုးရှိလားသူတို့ရဲ့စိတ်အခြေအနေအောင်ဘယ်လိုပုံစံမျိုးရှိလဲပေါ့နော်ပြီးတော့အဲ့ဒီ viewer ကုန်းကိုတာဝန်ယူထားတဲ့အကြီးဆုံးလူရောဖန်မိခဲ့တာမျိုးရှိလားပေါ့ဟုတ်အဲ့ဒီviewer ကုန်းကိုတာဝန်ယူထားတဲ့သူတို့ရဲ့ viewer မှုပေါ့နော်သူကတော့ဒီအဖမ်းမခံဘူးလက်နဲ့ချဖို့ဒီဘက်ကအချင်းချင်းဆော်ဩတယ်ပေါ့နော်ဒါပေမဲ့လည်းသူလက်နဲ့မချဘူးကျွန်တော်တို့ဒီချီမုံကြီးဝင်တဲ့အခါမှာပဲသူတိုင်ရင်ခိုင်နဲ့အသေးခံတယ်ပေါ့လေနော်တိုင်ရင်ခိုင်နဲ့ပဲအသေးခံတယ်အဲ့လိုဆိုတော့ဒီကဖန်စီတုံပန်းနေပေါ့နော်ဖန်စီတုံပန်းဆိုတဲ့အထဲမှာဆိုရင်ဒီအဲ့ဒီရှားတော့ကဒီဝန်ထမ်းတွေပေါ့နော်ဝန်ထမ်းတွေဆိုတာကအဲ့ဒီစစ်ကောင်စီအုပ်ချုပ်ရေးရန်တရားအောက်မှာလုပ်နေကြတဲ့ဒီပြည်သူလို့ပဲပြောရမှာပေါ့လေနော်သူတို့တွေခုနဒီစစ်ကောင်စီတပ်သားတွေရဲ့သူတို့ရဲ့မိသားစုဝင်တွေပေါ့လေနော်ရဲမိသားစုဝင်အဲ့လိုမျိုးတွေပေါ့အဲ့လိုဆိုတော့ဒီတိုက်ပွဲဖြစ်ပြီးဆိုတဲ့အခါကျတော့ခုနစစ်ကောင်စီဒီတပ်သားတွေသူတို့အဖွဲ့ဝင်တွေရဲ့မိသားစုဝင်တွေအကုန်လုံးအဲ့ဒီဗျူဟာကုန်းပေါ်တက်ပြေးကြရလေနော်တချို့ကြလည်းတခြားနေရာကြီးစစ်ဆောင်ထွက်ပြေးကြရရှိရအဲ့ဒီပုံမှာတက်ပြေးကြတာပေါ့လေပြေးကြတော့သူတို့တွေကဘယ်လိုခေါ်မလဲတစားခံလောက်ခံရတဲ့သဘောမျိုးပဲလို့တော့ကိုမြင်မိရပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီဘက်ကအချိန်လက်နဲ့ချဖို့သူတို့ကိုဒီ loud speaker တွေနဲ့ အော်တယ်အနီးကပ်ဆုံးမှာဒီနဲ့ဒီစကားပြောဆက်နဲ့သွားအော်တယ်သွားအော်လဲလက်နဲ့ပြန်ထုတယ်loud speaker နဲ့အချိန်အော်လဲ all right လေရင်ပြစ်ကူတောင်းပြီးတော့မှလေရင်နဲ့အဲ့ အော်တဲ့နေရာကိုပုံကျဲတယ်လေရင်ကျဲတယ်အဲ့လိုမျိုးဆိုတော့လက်နဲ့ကြားဖို့လုံးဝမလုပ်ဒါပေမဲ့အဲ့ဒီထဲမှာကလေးတွေပေါ့နော်ကလေးတွေပါတယ်သူတို့အမျိုးသမီးတွေမိသားစုဝင်တွေပါသူတို့တွေကအဲ့ဒီချီမုံရေးဝင်တဲ့နေ့မှာသူတို့ကိုအရှင်ဒီစစ်ဖန်စီမိတဲ့အခါမှာပေါ့နော်သူတို့ဒီအဲ့လိုမျိုးဒဏ်ရာတွေနဲ့အငက်ပြက်အဲ့လိုမျိုးလေအဲ့လိုမျိုးပိန်ချိပြီးတော့မှလမ်းအောင်မရှောင်နိုင်အဲ့လိုမျိုးပေါ့လေနော်အဲ့လိုဆိုတော့သူတို့တွေကိုဒီဘက်ကလက်နဲ့ချဖို့ပြောတာမကြားဘူးလားပေါ့နော်မေးကြည့်တော့ကြားတယ်ပေါ့နော်အဲ့လိုဆိုတော့ကြားရင်ဘာဖြစ်လို့ထွက်မလာလဲပေါ့နော်သူတို့ထွက်မလာရဲဘူးပေါ့နော်အဲ့လိုဆိုတော့သူတို့မှာကဖိအားတွေရှိတယ်ဖိအားတွေရှိတယ်သူတို့မှာလည်းသူတို့ရင်ဆိုင်ကြုံတွေ့နေရတဲ့သူတို့ဖိအားတွေရှိရပေါ့နော်အဲ့ဒီဖိအားတွေဆိုတဲ့အခါမှာသူတို့ဒီစစ်ကောင်စီဒီသူတို့တပ်သားတွေနဲ့သူတို့ကိုကြီးကြပ်တဲ့သူတို့ရဲ့စကောင်စီပြူဟာမှုပဲဆိုပါတော့ဗောနော်သူတို့တွေရဲ့ဒီဖိအားဘာညာရှိရင်လည်းရှိမှာပေါ့ဒါတော့ကိုမသိနိုင်ဘူးပေါ့လေနော်လက်နဲ့ချရင်ဘာဖြစ်မညာဖြစ်မယ်ရှိကောင်းလည်းရှိနိုင်တယ်မရှိလည်းမရှိနိုင်မပြောတတ်ဘူးအဲ့လိုဖိအားမျိုးတခြားတစ်ဖက်မှာရှိနိုင်တယ်လို့နောက်ထပ်တခြားတစ်ဖက်မှာကျတော့ငါတို့လက်နဲ့ချလိုက်မယ်အညံ့ခံလိုက်မယ်ဖမ်းခံလိုက်မယ်ဆိုရင်ငါတို့ကိုဒီဘက်ကတော်လိုင်းတပ်ဖွဲ့တွေကတတ်မလားဆိုတဲ့ဟာလိုမျိုးစဉ်းစားချက်လည်းရှိမှာပေါ့ဘာဖြစ်လို့လဲဆိုတော့လေအချင်းချင်းကကျမတို့ကမတိကြအောင်ကျမတို့အချင်းချင်းကြားမှာဒီလေတယောက်နဲ့တယောက်အချင်းချင်းကြားမှာသူနဲ့ငါနဲ့ဆိုတဲ့ဟာလိုများလေမှုပုံစံမျိုးပဲရှိကြတာလေနော်အဲ့လိုဆိုတော့သူတို့တွေဒီတုံမန်းနေနဲ့ဖမ်းခံတဲ့တိုင်အောင်တော့သူတို့တွေရဲ့စိတ်ထဲမှာမလုံခြုံမှုကိုအကြီးခံစားရတယ်သူတို့ဒီလက်အုပ်ချီတိုးရှိုးတောင်းမှန်ပြီးတော့မတက်ဖို့သူတို့ချင်းနေကောင်းရလားအဲ့ဒါကိုပဲတဖွာဖွာမိတာပေါ့နော်အဲ့ဒီအပေါ်မှာမြင်ရခြင်းအဖြစ်ပေါ့နော်ကြည့်ရခြင်းအဖြစ်သူတို့တွေဒီဘက်ကတော်လန်ရေးအရက်သားတော်လန်ရေးအရက်ဖက်ကိုတော်လန်ရေးရဲဘော်တွေဒီဘက်ပြည်သူဖက်ကိုရန်သူအနေနဲ့သူတို့ခေါင်းထဲမှာရိုက်သွင်းခံရတာအကြီးပါလားဆိုတဲ့ဟာကိုကမြင်မိရပေါ့လေနော်အဲ့လိုဆိုတော့အဲ့ဒီဟာကိုခံစားမိတယ်သူတို့ရဲ့ကြောက်လန့်တကြားဖြစ်နေကြတယ်ကျမတို့တွေကိုကြောက်နေအဲ့လိုမျိုးပေါ့နော်စိတ်လည်းမကောင်းအဲ့လိုဆိုတော့သူIEC ကနေဒီ KNDF တော်လန်ရဲဘော်တွေကနေရဲဘော်တွေတာဝန်ရှိတဲ့သူတွေကဒီဘက် IEC ရက်ဖက်အုပ်ချုပ်ရေးကိုအဲ့လိုမျိုးလွှဲပြောင်းပေးရပေါ့လေနော်ထိန်းသိမ်းစရာရှိတာထိန်းသိမ်းဒီဆောင်းလျှောက်စရာရှိတာဆောင်းလျှောက်ပေါ့နော်အဲ့လိုမျိုးနဲ့သွားတယ်ဒါပေမဲ့ခုနသူတို့အုံနောက်ထဲမှာရိုက်သွင်းခံထားရတဲ့ဟာပေါ့နော်အဲ့ဒါကြီးကို
မြင်ရတယ်အဲ့ဒါယူကြီးပဲဆိုတာမြင်ရတယ်အဲ့လိုဆိုကျမတို့ဒီ new တော်လိုင်းကာလမှာလဲဟိုဘက်ကဒီစစ်ကောင်စီဘက်ကဒီအစုအဖွဲ့တွေပေါ့နော်အစုအဖွဲ့တွေကိုကျမတို့ဒီဘက်တော်လိုင်းရေးဘက်ကျမတို့ပြည်သူနဲ့ဒီဘက်ကိုပူပေါင်းပါဝင်လာဖို့ကျမတို့စီယုံစော်ဩမှုတွေကလည်းဟိုဟာလေလောက်ရတာလေလက်တွေ့မှာဟိုဟာလေကိုမှန်းတလောက်လွယ်ချင်မှလွယ်မှာမှန်းတလောက်လွယ်ချင်မှလွယ်မှာအဲ့ဒါယူလည်းမြင်ရတယ်ပေါ့နော်တော်တော်လွယ်တဲ့ကိစ္စတော့မဟုတ်ပေဘူးပဲပေါ့နော်အဲ့လိုမျိုးမြင်ရတယ်ပြီးတော့နောက်တစ်ခုကသူတို့လက်နဲ့ချဖို့ကျမတို့စီးယုံတဲ့အခါမှာလော်နဲ့သွားပြီးတော့ loud speaker နဲ့အဲ့တော့ကျမကိုယ်တိုင်ပါတယ်ပေါ့နော်အဲ့တော့ဘိုးကြီးမျိုးစင်လဲသူလာပြီးတော့ကူညီပေးရပေါ့လေနော်သူလာအော်ပေးရဆိုဒီဘက်ကဒီ KNDF ဘက်ကတာဝန်ယူနေတဲ့ဒီစစ်ကြောင်းမှုဒီဗျူဟာမှုတွေကလက်နက်ချဖို့ဘလို့ပဲစီယုံသိမ့်မရဘူးပေါ့နော်အဲ့လိုဆိုရင်ငါတို့ပြောရင်တော့ငါတို့တိုက်ခတ်ရေးတော်လှန်ရေးရဲဘော်ကြီးပြောလို့သူတို့မယုံတာပေါ့နော်အဲ့လိုဆိုရင်တော့သူတို့ရဲ့အတက်နိုင်ဆုံးနီးစပ်နိုင်ကောင်းရှိတဲ့ဒီဘိုးကြီးမျိုးစင်တို့လောက်ခေါ်ပြောရင်တော့စိတ်များပြောင်းမလားဆိုပြီးတော့မှဘိုးကြီးမျိုးစင်ဟိုးဝေးရနေကျွန်တော်ရှာတော့ဒီခေါ်ပြီးသူကိုယ်တိုင်လည်းလာပြီးတော့အော်လဲလေရင်အမြဲတမ်းတောင်းတယ်ကျွန်တော်တို့တစ်ခေါက်အော်ပြီးသွားရင်လေရင်လာပြီတစ်ခေါက်လာပြီးthenလေရင်လာကျွန်တော်တို့ထွက်ပြေးရတယ်ပေါ့နော်အဲ့လိုဆိုတော့လေနီလန်းပေါင်းစုံသုံးခဲ့တယ်ပေါ့နော်ဒါလဲသူတို့ဒီဟိုဘက်ဒီသူတို့ဒီစစ်ကောင်စီရဲ့သူတို့တက်ဖို့တမှုသူတို့တွေဆိုရင်အဲ့လိုမျိုးအသိခံတာပဲလေနော်တိုင်ရင်ပြီးတော့ပဲအသိခံမယ်ဆိုတာမျိုးတွေအဲ့တော့တော်တော်ခက်တဲ့ကိစ္စပဲမိတ်ဆွေနဲ့ရန်သူမြင်ချင်းနင်တို့နဲ့ငါတို့ဆိုတဲ့ပိုင်းခြားမှုပေါ့နော်အဲ့ဒီအရာတွေကတော့အဲ့ဒါလည်းလေကျွန်တော်ထင်တာဟိုတိုင်းသားနယ်မြေတွေမှာအခြေစိုက်တဲ့စစ်ကောင်စီတပ်သားတော်တော်များများဌာနီတိုင်းသားတွေနေတာပေါ့နော်ဌာနီတိုင်းသားတွေနေတော့သူတို့ကသူတို့အတွက်ဆိုရင်ခုနဆရာမပြောတော့နင်တို့နဲ့ငါတို့ရန်သူနဲ့မိတ်ဆွေအဲ့လိုပုံစံမျိုးပြုမှုရာကနေပူဆိုးတဲ့ဒီရက်ဆက်ကြမ်းကြုတ်မှုတွေနောက်ဆုံးအဆုံးစွန်ဒီလက်နက်မချဘဲနဲ့အသေးခံသွားတာတွေဒီလိုအခြေအနေမျိုးတွေဖြစ်ရတယ်လို့လည်းမြင်နေပေါ့နော်ဟုတ်တယ်ဘာလို့ဆိုတော့အရက်သားတောင်လွယ်လွယ်လေးနဲ့တတ်တာခုနဟိုဟာလေလူသားတိုင်းနေနဲ့ဖန်ခေါ်သွားပြီးတော့တက်လိုက်တဲ့ဟာဆိုရင်ဘာမှသူတို့အနည်းမပြုတ်နိုင်တဲ့ကလေးလေးကွယ်ကိုဝင်ဆောင်မိခင်ကွယ်အဖွားကြီးကွယ်အဲ့ဒါလဲလွယ်ကူနဲ့တက်ချပလိုက်တာလေအဲ့ဆိုသူတို့ကိုယ်တိုင်လဲလေတကယ်ကိုတို့ဟိုလေစားရမယ်တောက်ရမယ်ငတ်ပြက်ပြီးတော့မှအဲ့ဒီအနေထားမှာလဲလက်နဲ့မချဘူးအဲ့လိုမျိုးပေပြီးတော့နေတာပေါ့နော်အဲ့ဆိုဒီဘက်သူတို့မဟုတ်တော့စစ်ကောင်စီအုပ်စုမဟုတ်တော့တခြားအုပ်စုဆိုရင်ဒီတော်လန်နဲ့ပြည်သူဒီဘက်အုပ်စုဆိုရန်သူလို့သတ်မှတ်တော့ဘယ်သူမှဆိုအန်ရရှိရလို့မြင်မယ်တင်ဘယ်သူမှဆိုအန်ရကလေးလည်းအန်ရရှိရမကိုဝင်ဆောင်မိခင်လည်းအန်ရအဲ့လိုမျိုးလည်းနဲ့တက်ကြရပေါ့နော်တက်တယ်ပေါ့နော်အဲ့ဒါကခုနနောက်ွယ်ကခုနသူတို့ကိုသွတ်သင်းခံထားရတဲ့ဟာကြီးကြောင့်ပေါ့နော်အဲ့လိုမျိုးကျွန်မမြင်မိရနှစ်ပေါင်းများစွာသွတ်သင်းခံထားရတာလေနော်ဟိုဟာနောက်တစ်ခုကအဲ့ဒီသူတို့တုံပန်တချို့ကျွန်မမေးကြည့်ရဆိုတော့ဗာမေးလဲဆိုတော့ဘယ်ဇာတိလဲဘယ်ကလာတာလဲပေါ့နော်ဘယ်ဇာတိလဲဒီမှာတာဝန်ကြဘယ်လောက်ကြာပြီလဲပေါ့နော်ဘယ်ကလာလဲပေါ့နော်အဲ့လိုမျိုးကြီးကျွန်မမေးတဲ့ခါကျတော့ဒီဘက်ဒေတာခံမပါဘူးပေါ့နော်အဲ့လိုမျိုးဆိုဟိုရဲပိုင်းမှာတော့ဒီဘက် green ဒေတာခံရှိကောင်းရှိဒါပေမဲ့အဲ့ဒီစစ်ကောင်စီဒီတပ်သားအနေနဲ့ဟာမှာကတော့ကျွန်မဒေတာခံမတွေ့ရအောင်အဲ့လိုဆိုတော့အကုန်လုံးဒီ green ကမဟုတ်တာကြီးပဲအဲ့လိုဆိုတော့သူတို့ဒီမှာလာပြီးတာဝန်ကြလဲသူတို့ဒီပြင်ပလာတဲ့သူဒါဒီတော်လိုင်းဖြစ်တဲ့အခါကျတော့သူတို့ဒီပြင်ပကနေလာပြီးတော့မှအမိမြေရဲ့အစိတ်တစ်ပိုင်းဖြစ်တော့ရှားတော်မြို့နယ်ကိုကာကွယ်တော့တမတော်သားကောင်းနေဆိုတဲ့ဟာမျိုးရှိမှာပေါ့နော်ကျန်တဲ့အရာအကုန်လုံးဒီနင်တို့တွေကပုံကန်သူတွေအဲ့လိုမြင်မှာပေါ့လေနော်ဟုတ်ဆိုတော့ဒီဖန်စီရမိထားတဲ့ရန်သူတုံပန်းနေပေါ့နော်တုံပန်းနေနဲ့ပတ်သက်လို့ရှိရင်လေကျွန်တော်တို့ဒီဘက်တော်လိုင်းအင်အားစုတွေဘက်ကစစ်စည်းကမ်းနေစင်ကျင်ဝတ်တွေနဲ့ညီအောင်ဘယ်လိုထိန်းကြောင်းအောင်လဲပေါ့နော်ဆိုတော့အဲ့ဒါဟိုစိတ်ခံစားချက်တွေနဲ့လည်းအများကြီးဆိုင်မဲ့ကိစ္စလို့ထင်တယ်လေနော်ဆိုလိုချင်တာကိုမျက်စိရှိတွေကိုရဲဘော်ကြတာကိုမြင်ခဲ့ရတယ်ပြီးတော့ကိုမျက်စိရှိတွေမဲ့ပြည်သူတွေကိုအပြစ်မဲ့စွာတက်ဖြတ်လိုက်တာပေါ့နော်အပြစ်မဲ့တဲ့ပြည်သူတွေတက်ဖြတ်လိုက်တာကိုကျွန်တော်မြင်ခဲ့ရတယ်ဆိုတော့ဒီအချိန်မှာကျွန်တော်ရန်သူဘက်ကတပ်သားတွေကိုဖမ်းဆီးရမိတဲ့အချိန်မှာကျွန်တော်တို့ကကိုတပ်သားတွေကိုဘယ်လိုကျင့်ဝတ်တွေစစ်စည်းကနေညီအောင်ဘယ်လိုထိန်းချောင်းကြရလဲပေါ့နော်နည်းနည်းလေးစိတ်ပိုင်းဆိုင်ရာဟိုဒီနေ့အခက်ခဲကြုံနိုင်တဲ့ကိစ္စလို့မြင်ပါတယ်အဲ့ဆိုဒီဥဆောင်တဲ့သူတွေအနေနဲ့ပေါ့နော်ဒီဟာတွေကိုသူတို့
တေချာသတိကပ်ရတယ်ပေါ့လေနော်အဲ့လိုဆိုတော့ကျမတို့သူတို့လက်နက်ချဖို့អော်တဲ့ကိစ္စရက်တွေလှုပ်တုံးကဆိုရင်လည်းအဲ့လက်နက်ချဖို့ပြောတဲ့ဆိုတဲ့စကားတွေထဲမှာသူတို့ကိုနာကြီးစေတဲ့ဟာမျိုးမဖြစ်အောင်သူတို့အဲ့လိုအသုံးနှုန်းတွေရှောင်ရမယ်ဒါမျိုးမပြောရဘူးမစွရဘူးပေါ့နော်သူတို့စိတ်အသာတကြီးနဲ့နားလေသဘောပေါက်တဲ့ပုံစံမျိုးပဲဟိုဟာစော်ဩရမယ်ဆိုတဲ့ဟာလိုမျိုးတော်လိုင်းရေးပေါ်ခေါင်းဆောင်ပိုင်းနေရအောင်တေးသေးချာချာညွှန်ကြားရတယ်ပေါ့နော်တေးချာပြောတယ်ပြီးတော့နောက်တစ်ခုကကြတော့လက်ရဖန်စီမိတဲ့အခါတွေမှာဆိုရင်လည်းဒါဒီသူအရက်ဖက်ကိုလွှဲပြောင်းစရာရှိရလွှဲပြောင်းပြီးရင်လက်ရဖန်စီလို့ရလာတဲ့အချိန်မှာဆိုရင်လည်းစားဖို့တောက်ဖို့ဆိုရင်ကျွေးစရာလိုလားဒီဟိုဟာနေမကောင်းတဲ့ဟာဆိုရင်စိတ်ကူပေးဖို့လိုလားစိတ်ထည့်ပေးဖို့လိုလား drip တင်ပေးဖို့လိုလားခွဲစိတ်ပေးဖို့လိုလားအရေးပေါ်လှုပ်ရှားရှိတဲ့ဟာကိုလောက်ကင်ပေးရတယ်နေမောင်နေတေကာနီးဒီတိုင်းပဲနေတို့တည်သွားလဲငါတို့တတ်တာမဟုတ်ဒီတိုင်းပဲဖြစ်မရဘူးလုံးလို့မရအောင်အဲ့လိုလည်းမလုပ်အဲ့လိုဆိုတော့စိတ်ကူးစရာရှိရကူအဲ့လိုမျိုးစားစရာကျွေးစရာရှိရကျွေးပြီးတော့မှသူတက်ဆိုင်ရာကိုလွှဲပြောင်းစရာရှိရလုံခြုံစိတ်ချရတဲ့နီလန်နဲ့လွှဲပြောင်းအဲ့လိုမျိုးအစင်းစင်းလုပ်ရတယ်အဲ့လိုအစင်းစင်းလုပ်ရတယ်ဆိုတော့လုံထုံးလုံနည်းပိုင်းပေါ့နော်အဲ့ဒါတွေကိုခေါင်းဆောင်တွေကိုယ်တိုင်ကနားလည်ထားရတယ်ပေါ့နော်ပြီးတော့အဲ့ဒီဟာကိုလည်းသူ့ရဲ့တပ်ဖို့တမှုသူ့ရဲ့အဖွဲသားတွေကိုလည်းတေချာသိအောင်သူကပြောပြရတယ်သူကိုယ်တိုင်လည်းရံဖတ်ရံခါတာကိုဓာတ်ရက်ကုတ်ခဲ့တာမျိုးလည်းရှိရပေါ့လေနော်ဘာလို့ဆိုသူခေါင်းဆောင်တဲ့သူတွေမရှိတဲ့အချိန်မှာစိတ်လိုက်မှန်ပါဒေါသလျောက်လှုပ်ဖြစ်တာမျိုးဖြစ်မှာဆိုတာလည်းပါမှာပေါ့လေနော်အဲ့လိုမျိုးကြီးလည်းမဖြစ်အောင်ပေါ့လေနော်အဲ့လိုဆိုတော့သူတို့ကိုယ်တိုင်လည်းကိုကဲတယ်လှုပ်ထုံးလုံနည်းတွေသူတို့ကိုယ်တိုင်နားလည်ရတယ်သူတက်ဖို့တမှုတွေနားလည်အောင်ပြောပြရတယ်ပြီးတော့တပြိုင်နက်တည်းမှာပဲအဲ့လိုအခြေအနေတွေကိုဒီစောင့်ကြည့်ထိန်ချောင်းပေးတဲ့သူမျိုးတွေပေါ့နော်အဲ့ဒါသူတို့ရဲ့အခန်းကဏ္ဍလည်းရေးကြည့်ရလို့ထင်တယ်ပေါ့နော်အဲ့လိုဆိုတော့ဥပမာကျမတို့ဒီရှာတော့ဟိုမှာတော့ဆိုရင်မရှင်မောင်ဆိုရင် FBI ပေါ့နော် Ranger အဖွဲ့တွေပါတယ်အဲ့လိုဆိုတော့ Ranger အဖွဲ့တွေဒီသူတို့ဒီရှေ့တန်းကုညီကယ်ဆယ်ရေးအဓိကလုပ်တဲ့သူတွေပေါ့နော်အဲ့လိုဆိုတော့သူတို့တွေဒီစစ်ကျင့်ဝတ်တွေအဲ့ဒါတွေသူတို့ကောင်းကောင်းနားလည်တဲ့သူတွေပေါ့နော်အဲ့လိုဆိုတော့ဒီလက်တွေ့မှာကင်တွယ်တဲ့အခါမှာသူတို့တွေရှိတဲ့အတွက်လည်းအထင်ကြောင်းပုံစံမျိုးအနေနဲ့ဗမှုကုညီမှုအနေနဲ့လည်းအများကြီးထောက်ကူရတာလည်းတွေ့ရပေါ့လေနော်ရန်သူဘက်ကတော့ဒီတခြားလုံးဝါဒဖြတ်နေတာမင်းတို့လက်ရဖန်စီခံရင်တိတ်မှာပေါ့နော်မင်းတို့တက်ပြစ်မှာဆိုတာမျိုးတောက်လျှောက်ဝါဒဖြတ်နေတာပေါ့ဒါပေမဲ့ဒီဘက်တော်လိုင်းရာစုတွေမှာတော့ဟိုတစ်ဖွဲ့နဲ့တစ်ဖွဲ့တော့ပုံစံချင်းမတူကြပါမယ်လေရှိသင့်ရှိထိုက်တဲ့ဒီထိန်းချောင်းပုံစံတွေစီးစနစ်တွေကျင့်ဝတ်တွေကိုတော့စတင်အကောင့်တွေပေါ်ဖို့လေစူးစမ်းနေသူတကယ်လဲလုပ်နေကြတာမျိုးမြင်ရတယ်ပေါ့နော်ဆိုတော့ဒီကတော့နောက်ဆုံးမေးခွန်းဖြစ်ပါမယ်ဆီယမအနေနဲ့ဆိုရင်ဒီရှားတော့တိုက်ပွဲဆိုတဲ့ mission တစ်ခုလုံးကိုအနိကကြုံတွေ့ပြီးတော့မှတ်တမ်းတင်ထားနိုင်တာပေါ့နော်ဆိုတော့ဒီလိုစစ်ပွဲလို့အနိဋ္ဌာယုံမှာဒီအမျိုးသမီးတယောက်ရဲ့နေ့စဉ်ဖြတ်တန်းရတာနဲ့ဆိုလို့ရှိရင်ရောဆီယမဘယ်လိုထင်မိလဲပေါ့နော်စစ်ပွဲဆိုတာမျိုးကတွေးထွက်တန်ယိုတွေအနိဋ္ဌာယုံနေပြီးဝမ်းနေစရာပူဆွေးစရာတွေများတယ်ပေါ့နော်ဆိုတော့ဒီလိုအခြေအနေမျိုးတွေမှာဒီအမျိုးသမီးတယောက်အနေနဲ့ရောတနေ့တာဒီဂျင်းစီကိုဘယ်လိုဖြတ်တန်းဖို့ကြိုးစားရလဲပေါ့နော်ဟုတ်အဓိကဟိုအခြေခံအကြဆုံးသောပထမဦးဆုံးသောရင်ဆိုင်ရတာဒီဟိုရောက်တဲ့အိမ်သားပေါ့နော်ပထမကတပတ်လောက်ပဲဆိုတော့ကျမတို့တွေရှိရနေရမှာအိမ်သားမတူးကြတော့ဘူးပေါ့နော်ဒီတိုင်းပဲတော်တိုးကြမယ်ပေါ့နော်တဖြည်းဖြည်းနဲ့ကြာလာတော့ဟာမဖြစ်တော့ဘူးကြာလာရင်ကျမကြီးထိခိုက်တော့မယ်ပေါ့နော်အဲ့လိုစားနဲ့ကျမတို့အိမ်သားချင်းနဲ့အဲ့လိုမျိုးတူးပြီးတော့အဲ့လိုမျိုးစီစဉ်ပို့ကူညီတောင်းရတယ်ပေါ့လေနော်အဓိကကတော့အဲ့လိုမျိုးကိုအဓိကအင်ပေါ်လင်တော့ယောက်ျားတော်တူးတာချင်းတူတူဆိုယောက်ျားလေးတော်တူးတာနဲ့မိန်းကလေးတော်တူးတာနဲ့ဆိုရင်နည်းနည်းကိုကတော့ခက်ခဲပူရှိမယ်ထင်မယ်နော်သူ့ရဲ့ဖြစ်တည်မှုပုံစံအရအဲ့လိုအမျိုးရှိရယ်ပြီးတော့နောက်တစ်ခုကဓမ္မလာတာတို့ဘာလို့ဆိုရင်လဲကိုတီချာချာဂယူဆိုင်ရတာမျိုးကိုဂယူဆိုင်ရတာမျိုးရှိရပေါ့နော်နောက်တစ်ခုကကြတော့ဒီရှေ့တန်းနေရဒီ fire zone ကိုလိုက်ဖို့အတွက်ဆိုရင်ရဲဘော်တွေကအဲ့လိုမျိုးသူတို့ကတော့စိုးရိမ်တာပေါ့လေနော်စိုးရိမ်တော့ကိုတကယ် fire zone တကယ်ပြစ်နေခတ်နေတိုက်နေဟာဆိုရင်ကိုမလိုက်စေချင်ဘူးရဲလို့ဆုံးမှာပဲနေစေချင်တယ်ပေါ့နော်ဒါပေမဲ့ကိုဒီဟာကိုလိုက်ပြီးဆိုကြတဲ့ကတေချင်းရှင်ချင်းအလုံးဒီကိုတာဝန်ယူရဲတာဝန်ခံတယ်ဆိုတော့သူတို့ကိုပြထားပြီးသားသို့တော်ညာလဲသူတို့စိုးရိမ်နေပေါ့လေနော်အဲ့ဆိုငါကတာဝန်ယူတယ်တာဝန်ခံတယ်တည်သွားလဲဘာမှမဖြစ်ဘူးဘာပဲကြုံဘာမှမဖြစ်ဘူးပြောပေမဲ့လဲသူတို့မှစိုးရိမ်ပူပန်
ပန်တဲ့စိတ်တော့ရှိရပေါ့လေနော်ရှိတော့အခြေအနေပေါ်ကြည့်ပြီးတော့မှပြင်ပအခြေအနေနဲ့သူတို့ကိုခေါ်သွားဖို့အတွက်သူတို့လည်းခေါင်းခံရတာ哦တာဝန်ယူရတာသူတို့ရဲ့ဒီဝင်ပိမှုအလေးပေါ့အနေထားပေါ့နော်အခြေအနေပေါ့နော်အဲ့ဒါတွေရဲ့ကိုလှုပ်ချင်ကင်ချင်တဲ့ဟာတွေအဲ့ဒါကိုချိန်ဆပြီးတော့မှအမြဲတမ်းရှင်ထိုးရတယ်ဒါပေမဲ့တခုရှိတာကကျမကအဲ့လိုမျိုးရှီတန်းအရင်နေလဲလိုက်ဖူးတယ်ရေဘော်ရင်းနဲ့လဲတူတူအဲ့လိုမျိုးတော်ထဲမှာနေထိုင်သွားလာဘူးတယ်ဆိုတော့ပြီးတော့တင်နန်းကွင်းမှာ military training မှာလဲကျွန်မကာလတန်ကြာနေဘူးရယ်ဆိုတော့ဒီကျွန်မရဲ့ဒီ background ကိုတော့သူတို့သိတော့အရင်စိုးရင်ပူပန်မှုတော့သူတို့တော့မထားဘူးတချို့ဟာတွေဆိုရင်ကျွန်တော်တို့တိုက်ပွဲစုံရှိတဲ့နေရာမှာလဲဖြတ်သွားလာသွားလာအဲ့လိုမျိုးတွေလဲလောက်ကြပါတယ်အဲ့လိုဆိုတော့ကို့အနေနဲ့အဲ့လိုမျိုးmain ကလေးဖြစ်တယ်ဆိုတဲ့ဟာတော့သူတို့က view site သူ့နည်းနည်းပို view site ရမယ်ဆိုတော့တတဝါတစ်ခုလို့တော့သူတို့အဲ့လိုမျိုးကိုစစနာရှိမယ်ပေါ့နော်ဟုတ်ကဲ့ဆိုတော့ကျေးဇူးပါဆရာမကျွန်တော်ဒီနေ့ podcast တွေလာပြီးတော့ပြောပြရကျေးဇူးတင်ပါတယ်ဆိုတော့နောက်လည်းအခါခွင့်သိရင်ပေါဝင်ပေးဖို့ဖိတ်ခေါ်ပါတယ်ဆိုတော့ကျေးဇူးပါဟုတ်ကဲ့ပါကျေးဇူးပါ